tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa namo tata bhagavato arahato tamma sambuddhassa tamma sambuddha matulam tata dhamma kanodamam abhivadiya bhatidam abhidhamata thingaham namo buddhaya tidam namo buddhaya tidam namo buddhaya tidam ayashimena naishija kundo anana sajavala anana tadavaru piya khati nyija vasi dosa khati nyija vasi siya khati nyija vasi nalong sewan ijanja vasi Aryana shija kundo Tewon jim Anana sajavala Ape bonga Anana tadavaru Piya khati nyija vasi Dosa khati nyija vasi Siya khati nyija vasi Nalong sewan ijanja vasi Ateyana shija kundo Tewon jim Anana sajavala Anana napyamaru Piya khati nyija vasi Dosa khati nyija vasi Siya khati nyija vasi Nalong sewan ijanja vasi Yeni abhidhamma dedana rogo Nayuti jaja kundo Dhamma meswe abondo ni Ile mi irita dwin shija kundo Mie pugo abondo dile Biya khati nyinja vasi Dosa khati nyinja vasi Siya khati nyinja vasi Nalong sewan ijanja vasi Dhadu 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 ကျွန်တော်တို့ရှင်များကျွန်တော်တို့ခုစမယ်ဆိုရင်ကျွန်တော်တို့ဝီထီမုတ်ပိုင်းပုံပိုင်းတွေကပရိသန္တိစတုတ်ကမှာကျွန်တော်တို့ဒီနေ့ပို့ချမှာကတော့ဓမ္မယုံရှင်များပုဂ္ဂိုလ်12ဦးပေါ့เนาะဒီပုဂ္ဂိုလ်12ဦးရှိပါတယ်ဒီပုဂ္ဂိုလ်12ဦးကိုကျွန်တော်တို့အရင်မိတ်ဆက်ပေးပါမယ်ဟုတ်ပြီเนาะအဲ့တော့ဒီပုဂ္ဂိုလ်12ဦးကိုတည်သွားပြီးတဲ့အချိန်မှာဒီပုဂ္ဂိုလ်တွေထဲမှာကျွန်တော်တို့ပြောရလို့ရှိရင်ပုထုဇဉ်ပုဂ္ဂိုလ်4ဦးเนาะအကြမ်းပြောမယ်ဆိုရင်ပုထုဇဉ်ပုဂ္ဂိုလ်က4ဦးရှိမယ်အရိယာပုဂ္ဂိုလ်က8ဦးပေါင်းပုဂ္ဂိုလ်ပေါင်း12ဦးရှိတယ်ဟုတ်ပြီเนาะဒီပုဂ္ဂိုလ်ပေါင်း12ဦးဒီဟလာပုဂ္ဂိုလ်ပေါင်း12ဦးဒီဘုံနေပေါ့ဘုံနေမှာကာမ7ဘုံရှိမယ်ဗြဟ္မဘုံ20ဘောင်း32ဘုံအဲ့တော့ပုဂ္ဂိုလ်12ဦးနဲ့ဟလာ32ဘုံနဲ့ဟလာအဲ့တော့ဘလို့တီရှိနေတာလေဟုတ်ပြီနော်ဘယ်ဘုံနေမှာပုထုဇဉ်တွေရှိတယ်လေဘယ်ဘုံနေမှာအရိယာတွေပဲရှိတယ်လေဘယ်ဘုံနေမှာပုထုဇဉ်နဲ့အရိယာရောနေတယ်လေဟုတ်ပြီနော်အဲ့တော့ဒါတွေကိုကျွန်တော်တို့သိရမှာပါဟုတ်ပြီနော်ဒါတွေသိရမှာဆိုတော့အဲ့တော့ကျွန်တော်တို့ဒီမှာဒီပုဂ္ဂိုလ်12ဦးအကြောင်းကိုကျွန်တော်အရင်ပို့ချပေးပါမယ်ပို့ချပြီးတော့မှဓမ္မမိတ်ဆွေများအဲ့တော့ဘဝတ်3ပါးနော်အဲ့တော့ဘဝတ်3ပါးဆိုတော့ဒီမှာကျွန်တော်တို့ဒီမှာဝိဟဖူဘုံရဲ့အကနိဋ္ဌရဲ့နေဝတဉာဏတင်အဲ့တော့ဒီအကြောင်းလေးတွေကိုကျွန်တော်ဆက်ပြီးတော့ပို့ချပါမယ်အခုကျွန်တော်ပုဂ္ဂိုလ်12ဦးကိုဓမ္မမိတ်ဆွေများအရင်ယဉ်နီးအောင်ပုဂ္ဂိုလ်12ဦးကိုအရင်ကြည့်ရအောင်ပုဂ္ဂိုလ်12ဦးဒီ
ပုထုဇဉ်ပုဂ္ဂိုလ်၄ဦးဟုတ်ပြီနော်ပုထုဇဉ်ပုဂ္ဂိုလ်၄ဦးအရိယာပုဂ္ဂိုလ်၈ဦးဟုတ်ပြီနော်အရိယာပုဂ္ဂိုလ်၈ဦးဒါအရိယာနော်အရိယာပုဂ္ဂိုလ်၈ဦးဆိုတော့ဒါအရိယာပုဂ္ဂိုလ်၈ယောက်အဲ့တော့ပုထုဇဉ်ပုဂ္ဂိုလ်၄ယောက်ပုထုဇဉ်ပုဂ္ဂိုလ်၈ယောက်ပေါင်းလိုက်ရင်ပုဂ္ဂိုလ်ပေါင်း12ဦးရှိတယ်ပုဂ္ဂိုလ်အလုံး12ဦးရှိတယ်အဲ့တော့ဒီနေရာမှာဓမ္မမိတ်ဆွေများသိရှိပြီးသားနော်နားလည်ပြီးသားကိုပြောမယ်ဆိုတော့နော်အရိယာတွေအကြောင်းဓမ္မမိတ်ဆွေများသိပြီးသားဖြစ်တယ်အဲ့တော့ဒါလေးကိုဘယ်လိုသိမလဲဆိုတာလေးကိုပြောပြမယ်သောတာပတ္တိမက်ကြလိုက်တဲ့ပုဂ္ဂိုလ်မက်ကထံပုဂ္ဂိုလ်တဲ့နော်သောတာပတ္တိဖို့ရတယ်မက်ကြပြီးတဲ့အချိန်မှာမဲ့ရဲ့နောက်မှာအနန္တရတမန္တနာပစ္စည်းအနေနဲ့ဆက်ပြီးတော့ကျွန်တော်တစ်ဆက်တည်းကြားတယ်အခြားမရှိဘူးမဲ့ရဲ့နောက်မှာတခြားစိတ်တွေမရှိဘဲနဲ့ဖို့စိတ်တစ်ခါလေးတန်းပြီးတော့ဖြစ်တယ်ဟုတ်ပြီနော်အဲ့တော့အနန္တရပဋ္ဌာန်းပစ္စည်းနဲ့တွေ့ရင်ဒါအနန္တရပစ္စည်းတမန္တနာပစ္စည်းအဲ့တော့ဒါကိုဒီခဏလေးကိုပဲကျွန်တော်ခွဲလိုက်တဲ့အချိန်မှာဘုရားရှိခိုးတော်မြတ်တပ်ပိညုတဉာဏ်နဲ့ခွဲလိုက်တဲ့အချိန်မှာပုဂ္ဂိုလ်2ဦးထွက်လာတယ်ဒါပုဂ္ဂိုလ်နဲ့ဘာပုဂ္ဂိုလ်လဲသောတာပတ္တိမက္ကထံပုဂ္ဂိုလ်နဲ့သောတာပတ္တိဖလထံပုဂ္ဂိုလ်ဆိုပြီးတော့ပုဂ္ဂိုလ်2ဦးဟုတ်ပြီနော်ဒါလေးကိုသိမယ်အဲ့တော့ဒါလေးကိုပြန်ပြောမယ်ဘာပုဂ္ဂိုလ်နဲ့ဘာပုဂ္ဂိုလ်လဲသောတာပတ္တိမက္ကထံပုဂ္ဂိုလ်ရဲ့သောတာပတ္တိဖလထံပုဂ္ဂိုလ်ရဲ့ဟုတ်ပြီနော်အဲ့ဒီ2ဦးသိသွားပြီဆိုရင်ဒီအောက်မှာ2ခုတွဲစီသွားမယ်နဂရာဂာမိမက္ကထံပုဂ္ဂိုလ်နဂရာဂာမိဖလထံပုဂ္ဂိုလ်အနာဂာမိမက္ကထံပုဂ္ဂိုလ်အနာဂာမိဖလထံပုဂ္ဂိုလ်ပြီးရင်အရတ္တကိုကြည့်မယ်ဆိုရင်အရတ္တမက္ကထံပုဂ္ဂိုလ်အရတ္တဖလထံပုဂ္ဂိုလ်ဆိုပြီးတော့အဲ့တော့မ၄ပါးဖူ၄ပါးပြောရင်မပုဂ္ဂိုလ်၄ဦးဖူပုဂ္ဂိုလ်၄ဦးဒါကိုပဲကျွန်တော်တို့ကအရိယာပုဂ္ဂိုလ်၈ဟုတ်လား၈ဦးဖြစ်သွားပါပြီဟုတ်ပြီနော်အရိယာပုဂ္ဂိုလ်၈ဦးမပုဂ္ဂိုလ်မဲနဲ့ဆိုင်တာသောတာပတ္တိမဲနဲ့ဆိုင်တာ2ဦးတဂရာဂာမိမဲနဲ့တဂရာဂံပုဂ္ဂိုလ်နဲ့ဆိုင်တာ2ဦးအနာဂံပုဂ္ဂိုလ်နဲ့ဆိုင်တာ2ဦးအရတ္တမဲယဟန္တာပုဂ္ဂိုလ်နဲ့ဆိုင်တာ2ဦးဆိုပြီးတော့ကျွန်တော်ဟုတ်လားမေတ္တဘာဖူတဘာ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 ဆိုပြီးတော့ဒီမှာအရိယာပုဂ္ဂိုလ်မဲ၄ပါးဖူ၄ပါးအရိယာပုဂ္ဂိုလ်၈ဦးဖြစ်သွားပြီဟုတ်ပြီနော်အဲ့ဒီအနေမှာဘာမိတ်ဆွေများတိတ်ဟုတ်လားဒါမရင်းနှီးသေးတာကိုပြောမယ်ဆိုရင်ပုထုဇဉ်ပုဂ္ဂိုလ်၄ဦးနော်ပုထုဇဉ်ပုဂ္ဂိုလ်၄ဦးဒီဒုက္ခတိအာဟိတ်ပုဂ္ဂိုလ်ဟုတ်ပြီနော်ဒုက္ခတိအာဟိတ်ပုဂ္ဂိုလ်နော်ဒုက္ခတိအာဟိတ်ပုဂ္ဂိုလ်ဆိုတာကျွန်တော်တို့ဒီမှာပရိသတ်နေစိတ်တွေစတင်ခဲ့တုန်းကပရိသတ်နေစိတ်တွေစတင်ခဲ့တုန်းကအဲ့ဒါစိတ်ပိုင်းမှာလေအာဟိစိတ်18ပါးနော်အာဟိစိတ်18ပါးထဲမှာအကျုံးဝင်တဲ့ဥပ္ပခာတန်တိရဏ2ပါးပေါ့နော်အကြောင်းစိတ်ကျိုးစိတ်ကရိယာအဲ့တော့ဒီထဲမှာပါတဲ့ပရိသတ်နေစိတ်19ပါးတဲ့ပရိသတ်နေစိတ်19ပါးမှာဟုတ်ပြီနော်ပရိသတ်နေစိတ်19ပါးရှိတယ်ပရိသတ်နေစိတ်19ပါးထဲမှာအာဟိပရိသတ်နေစိတ်က2ပါးရှိပါတယ်ဟုတ်ပြီနော်အာဟိနော်အာဟိထေယအာဟိပရိသတ်နေစိတ်2ပါးရှိပါတယ်ဒီအာဟိပရိသတ်နေစိတ်နဲ့လာခဲ့တယ်နော်လာခဲ့တဲ့ထဲမှာအဲ့တော့အာဟိပရိသတ်နေ2ပါးရှိတယ်ဒါကတော့အာဟိပရိသတ်နေအဲ့တော့ဒီမှာအာဟိဆိုတာကအကုသိုလ်ကပေးတဲ့အကုသိုလ်အကြောင်းတရားကပေးတဲ့အကုသလဝိဘဥပ္ပခာတန္တိရဏတစ်ပါးနဲ့မဟာကုသိုလ်ကပေးတဲ့အာဟိကုသလဝိဘဥပ္ပခာတန္တိရဏ2ပါးဆိုတော့ဟောဒီ2ပါးဒီ2ပါးနဲ့အဲ့တော့ကျွန်တော်တို့တတ္တဝါဖြစ်လာတယ်ဟလာအပယ်လေးပုံသားတွေဖြစ်မယ်သို့မဟုတ်လူစာတုမာတွေဟလာဒီလိုတွေဖြစ်လာမယ်ဆိုရင်တို့ဒီပါလဲအာဟိပရိသတ်နေနဲ့နေတယ်ဘာနဲ့ပရိသတ်နေလဲအာဟိပရိသတ်နေနဲ့နေတယ်ဟုတ်ပြီနော်အဲ့ဒီထဲမှာမှထပ်ခွဲလိုက်တော့ဘာဂရိနဲ့ဘာဂရိဖြစ်မလဲဒုက္ခတိအာဟိနဲ့သူဂတိအာဟိဘာနဲ့ဖြစ်မလဲဒုက္ခတိအာဟိနဲ့သူဂတိအာဟိဟုတ်ပြီနော်နောက်တစ်ခါကျွန်တော်တို့ဒီမှာအုပ်စုထပ်ခွဲလိုက်မယ်ညာနာမဟာဝိပဿစိတ်10ပါးကိုခွဲလိုက်ရင်ညာနာတံပယုတ်စိတ်ညာနာတံပယုတ်စိတ်က4ပါးညာနာဝိပယုတ်စိတ်က4ပါးဟုတ်ပြီနော်ညာနာဝိပယုတ်စိတ်4ပါးကဉာဏ်မပါဘူးအမောဟမပါဘူးဆိုရင်အလောဘဟိတ်နဲ့အဒေါသဟိတ်ဆိုတဲ့ဟိတ်2ပါးပဲပါလာတဲ့အတွက်သူတို့ဒီဒွိဟိတ်ဟုတ်ပြီနော်ဒီမှာကျတော့
ဉာဏ်မှာပါလာပြီအမောဟဆိုတဲ့ပညာတွေဉာဏ်ပါလာပြီဆိုရင်ပညာတွေဆိုတဲ့ဉာဏ်ပါလာပြီဆိုရင်တိဟိဆိုပြီးတော့ကျွန်တော်တို့ဒီလိုခွဲလိုက်လို့ရှိရင်ကျွန်တော်တို့ပုထုဇဉ်ပုဂ္ဂိုလ်မှာ၄မျိုးဖြစ်သွားပါမယ်ပြန်ပြောပါမယ်ပယ်လေးပုံမှာဖြစ်ကြတဲ့ပယ်လေးပုံသားတွေဒီပါလေဒုက္ကတိအာဟိဟုတ်ပြီနောက်တစ်ခါလူဖြစ်မယ်စာတုမာတွေဆိုရင်သူဂရိပုံသားဖြစ်မယ်သို့တော်ဟိတ်မပါလာဘူးဆိုရင်သူဂရိအာဟိဟုတ်ပြီနော်သူဂရိအာဟိဟုတ်ပြီနောက်တစ်ခါကျွန်တော်တို့မဟာဝိပဿစိတ်၈ပါးကိုခွဲလိုက်ရင်ညာနာတံပယုတ်စိတ်သည်တိဟိဟုတ်ပြီနော်အဲ့တော့ဒီဘက်ကအဲဒီအားလုံးကတော့ဒါပါတယ်လေသူဂရိပုံသားတွေပေါ့နော်ဒါတွေအဲ့တော့သူဂရိပုံသားတွေဖြစ်တယ်အဲသူဂရိပုံသားတွေထဲမှာဒီမှာထူးခြားချက်ကဒီထဲမှာတစ်ခုရှိနေပါလိမ့်မယ်နော်အတ္တညတ္တဘုံသားအတ္တညတ္တဘုံသည်ယုတ်တက်တက်ပဲရှိတဲ့အတွက်သူတို့သည်နာမရှိတဲ့အတွက်သူသည်လည်းပါပဲလေအာဟိသူဂရိအာဟိဟုတ်ပြီနော်အဲ့တော့သူဂရိအာဟိထဲမှာပေါင်းလိုက်လို့ရှိရင်ဘယ်သူနဲ့ပေါင်းလို့ရနေလဲဆိုရင်သူဂရိအာဟိနော်ပုံကိုအနေနဲ့ပြောသူဂရိအာဟိနဲ့ဒီမှာရှိနေတဲ့သူဂရိအာဟိဒီနှစ်ခုဒီပေါင်းလို့ရတယ်ဒီကလူနဲ့စာတုမာတွေရဲ့ဒီကအတ္တညတ္တရဲ့ဟုတ်ပြီနော်အဲ့ဒါတွေသူဂရိအာဟိအဲ့တော့ပုထုဇဉ်မှာပြန်ပြောမယ်ဆိုရင်ဒုက္ခတိအာဟိရဲ့သူဂရိအာဟိရဲ့ဟုတ်ပြီပြီးရင်ဒွိဟိပုဂ္ဂိုလ်ညာနာဝိပယုတ်၄ပါးရဲ့ကျန်တာတွေအလုံးဒီတိဟိပုဂ္ဂိုလ်ဟုတ်ပြီနော်အဲ့တော့ဒါအလုံးဒီတိဟိပုဂ္ဂိုလ်အဲ့တော့ဒါဒီတိဟိပုဂ္ဂိုလ်ဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့ပရိသတ်နေ19ပါးရုပ်ပရိသတ်နေနဲ့ဆိုရင်ပရိသတ်နေ20ရှိတယ်ဒါကိုခွဲလိုက်ရင်ပရိသတ်နေစိတ်အနေနဲ့ဆိုရင်19ပါးဥပက္ခတန္တိရဏ2ပါးမဟာဝိပဿစိတ်10ပါးရူပဝိပဿစိတ်5ပါးအရူပဝိပဿစိတ်4ပါးပရိသတ်နေစိတ်အဲ့တော့ဒီမှာနာမ်ပရိသတ်နေပေါင်း19ပါးရှိမယ်ရုပ်ပရိသတ်နေက1ပါးပေါင်းလိုက်ရင်ပရိသတ်နေ20ရှိတယ်ဟုတ်ပြီနော်ဒီပရိသတ်နေ20ကိုပဲကျွန်တော်တို့ကပုဂ္ဂိုလ်နဲ့ခွဲလိုက်တဲ့အခါမှာပုထုဇဉ်ပုဂ္ဂိုလ်အနေနဲ့4ယောက်ရှိမယ်အရိယာပုဂ္ဂိုလ်အနေနဲ့10ယောက်ရှိမယ်အားလုံးပုဂ္ဂိုလ်12ယောက်ရှိမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါလေးကိုနားလည်ထားဖို့လိုတယ်ဒါလေးကိုကြည်နေမှဓမ္မမိတ်ဆွေများအခုတက်မဲ့သင်ခန်းစာကနားလည်နိုင်မှာဖြစ်ပါတယ်ဒါလေးမကြည်ရင်ဓမ္မမိတ်ဆွေများတက်နိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်ဒါလေးကိုသေချာပြန်ရှင်းပြပါမယ်အဲ့တော့အရိယာပုဂ္ဂိုလ်က10ယောက်ရှိတယ်မဲ့ပုဂ္ဂိုလ်4ယောက်ဟိုပုဂ္ဂိုလ်4ယောက်နော်အဲ့မှာမဲ့ကြတယ်မဲ့ရဲ့နောက်မှာဖို့စိတ်ဒီတခါလေးတန်းကြတာဖြစ်တဲ့အတွက်မဲ့နဲ့ဖို့ဒီတွဲရသွားတယ်အဲ့တော့သောတာပတ္တိမက္ကထံပုဂ္ဂိုလ်သောတာပတ္တိဖလထံတဂရာဂာမိမက္ကထံပုဂ္ဂိုလ်တဂရာဂာမိဖလထံပုဂ္ဂိုလ်အနာဂာမိမက္ကထံပုဂ္ဂိုလ်အနာဂာမိဖလထံပုဂ္ဂိုလ်အရတ္တမက္ကထံပုဂ္ဂိုလ်အရတ္တဖလထံပုဂ္ဂိုလ်ဆိုတော့အရိယာ8ဦးပုထုဇဉ်ဘက်မှာပြောမယ်ဆိုရင်ဒုက္ခတိဆိုအပေလေးပုံသားတွေဒုက္ခတိအာဟိဟုတ်လားသူပြိဿနေစိတ်ဒီဟိတ်မပါဘူးเนาะကျွန်တော်ဟိတ်မပါဘူးဟုတ်ပြီနောက်တစ်ခါသူဂရိအာဟိသူဂရိဘုံတော့ရောက်တယ်သူဂရိဘုံထဲမှာ2ဘုံပဲလူဘုံနဲ့စာတုမာတွေ2ဘုံပဲဟုတ်ပြီเนาะလူဘုံနဲ့စာတုမာတွေ2ဘုံပဲเนาะဒီ2ဘုံနဲ့ပဲရောက်တာเนาะအဲ့တော့သူတို့ဒီလေဟိတ်မပါပဲဖြစ်တတ်တဲ့အတွက်သူတို့ဒီသူဂရိအာဟိဟုတ်ပြီနောက်တစ်ခါကျွန်တော်တို့ဝိဟိပုဂ္ဂိုလ်ဒီမဟာကုသိုလ်ရဲ့အကျိုးမဟာဝိပဿ8ပါးထဲမှာပါတယ်သို့တော့ဉာဏ်မပါလာတဲ့ညာနာဝိပယုတ်ဖြစ်တဲ့အတွက်သူဒီဒွိဟိပုဂ္ဂိုလ်ဖြစ်တယ်ဟုတ်လားဒွိဟိပုဂ္ဂိုလ်ဆိုလဲသူဒီလူဘုံတစ်ဘုံနတ်ပြည်6ထပ်လုံးပြောရင်ကာမတုဂရိ9ဘုံလုံးကိုအကျိုးပေးပါတယ်ဟုတ်ပြီနော်အဲ့တော့ဒွိဟိပုဂ္ဂိုလ်ဒီညာနာဝိပယုတ်ဒီပုဂ္ဂိုလ်တွေဒီလဲအကျိုးပေးမယ်ဆိုရင်ဘယ်ကိုအကျိုးပေးနိုင်လဲဆိုရင်ကာမတုဂရိ9ဘုံကိုအကျိုးပေးနိုင်ပါတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခါကျွန်တော်တို့ရူပဝိဘက်เนาะရူပဝိဘက်5ပါးကဒါကရူပဘုံကိုသွားမယ်အရူပဝိဘက်ကအရူပ4ဘုံကိုသွားမယ်ဟုတ်ပြီเนาะအဲ့တော့ဒီနေရာမှာကျွန်တော်တို့ပရိသတ်နေပုထုဇဉ်တွေရဲ့ပရိသတ်တွေကိုပြောမယ်ဆိုရင်ပရိသတ်နေစိတ်ကိုပြောမယ်ဆိုရင်ပရိသတ်နေစိတ်ကဒါကဒုက္ခတိအာဟိရဲ့သူဂရိအာဟိရဲ့ဟုတ်ပြီเนาะဒီမှာပုဂ္ဂိုလ်2မျိုးထွက်သွားမယ်ဗာနဲ့ထွက်မလဲဒုက္ခတိအာဟိရဲ့သူဂရိအာဟိပြီးရင်ဒွိဟိပြီးရင်တိဟိဟုတ်ပြီနော်အဲ့တော့ဒါကျွန်တော်တို့4မျိုးထွက်သွားမယ်အဲ့တော့ဒီများပြန်ပြောမယ်ဆိုရင်နံပါတ်1ကပါလဲဒုက္ခတိအာဟိပြီးရင်နံပါတ်2ကသူဂရိ
အာဟေဟုတ်ပြီနော်ဒါကကျွန်တော်တို့ပုထုဇဉ်မှာဆိုရင်၄ယောက်ရှိမယ်အရိယာမှာဆိုရင်၈ယောက်အဲ့တော့ဒီပုထုဇဉ်၄ယောက်ကိုပြောမယ်ဆိုရင်ဒုက္ခတိအာဟိပုဂ္ဂိုလ်သူဂတိအာဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်တိဟိပုဂ္ဂိုလ်ဆိုပြီးတော့ကျွန်တော်တို့ဒီမှာပုဂ္ဂိုလ်၄မျိုးထွက်လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ယုတ်ပရိသတ်နေဖြစ်တဲ့အသိဉာဏ်တက်ကလည်းပဲထဲကိုသွားမလဲသူဂတိနော်သူဂတိအာဟိနော်သူဂတိအာဟိဆိုတော့ဒီမှာသူဂတိအာဟိထဲမှာသွားပြီးတော့ကျွန်တော်တို့ပေါင်းလို့ရပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ပုဂ္ဂိုလ်12ဦးနာမည်လေးတွေပူဇော်ကြည့်အောင်တစ်ကဒုက္ခတိအာဟိပုဂ္ဂိုလ်အမနစ်ကသူဂတိအာဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်တိဟိပုဂ္ဂိုလ်ဒါပုထုဇဉ်၄ယောက်ပြီးရင်အရိယာပုဂ္ဂိုလ်၈ဦးကိုကြည့်မယ်ဆိုရင်သောတာပတ္တိမကထံသောတာပတ္တိဖလထံတဂရာဂာမိမကထံတဂရာဂာမိဖလထံအနာဂာမိမကထံအနာဂာမိဖလထံအရတ္တမကထံအရတ္တဖလထံဆိုတော့ပုဂ္ဂိုလ်12ဦးရပါပြီဟုတ်ပြီနော်ပုဂ္ဂိုလ်12ဦးရပါပြီအဲ့ဒါကိုကျွန်တော်ဒီမှာရတဲ့ဘုံနေနဲ့ကြည့်မယ်ဆိုရင်ဒုက္ခတိအာဟိတ်ကိုတစ်ကိုတဒန်းနဲ့ကျွန်တော်ဒီတဲတဲကိုကြည့်လိုက်မယ်ဆိုရင်ဒုက္ခတိပုဂ္ဂိုလ်တဦးဒီဒုက္ခတိပုဂ္ဂိုလ်တဦးဒီဘယ်မှာရှိမလဲပယ်၄ဘုံသားတွေနော်အပယ်၄ဘုံသားတွေရဲ့ပြိဿနေသည်အကုသလဝိဘဥပကတန်တေရနာဖြစ်တဲ့အတွက်ဒုက္ခတိအာဟိပုဂ္ဂိုလ်ဒီဘုံက၄မျိုးရှိတယ်ပုဂ္ဂိုလ်ကတဦးဆိုတော့ဒီနေရာမှာတစ်ကို၄နဲ့မြှောက်လိုက်တော့စုစုပေါင်းအရေအတွက်ဒီ၄အဲ့တော့ဒုက္ခတိအာဟိပုဂ္ဂိုလ်ဒီလူဘုံမှာမရှိဘူးသာဓုမာတွေမရှိဘူးအထက်နတ်ပြည်၅ဘုံဟုတ်ပြီတော့နတ်ပြည်6ဓာတ်ကိုဒီနေရာမှာခွဲပြီးတော့ပြထားပါတယ်ဘာလို့လဲဆိုရင်ဒီပြိဿနေစိတ်မတူတာဖြစ်တဲ့အတွက်ဟုတ်ပြီနော်ပုဂ္ဂိုလ်မတူတဲ့အတွက်ပုဂ္ဂိုလ်ကွဲနေတဲ့အတွက်ဒီနေရာမှာခွဲထားခြင်းဖြစ်တယ်နတ်ပြည်က6ဓာတ်ပါပဲအဲ့တော့နတ်ပြည်6ဓာတ်မှာလည်းဒုက္ခတိအာဟိပုဂ္ဂိုလ်မရှိပါပြီးရင်ရူပပြမ10ဘုံနော်ရူပပြမ10ဘုံရူပပြမ10ဘုံကကျွန်တော်တို့ရူပပြမ10ဘုံဆိုတော့ဘာတွေလဲဆိုရင်ပထမဇန်ဒုတိယဇန်တတိယဇန်3ဘုံကတဘုံတဘုံမှာ3ခုစီရှိတဲ့အတွက်ဟလာပထမဇန်မှာ3ဒုတိယဇန်3တတိယဇန်3ဖြစ်တဲ့အတွက်3 3လီ9ဟုတ်ပြီနော်9ဘုံဖြစ်တယ်ပြီးရင်ဟောဒီကဝေဟဘုံတဘုံနဲ့ဆိုရင်ရူပဘုံ16ဘုံရှိတဲ့အထဲမှာအတ္တညတတဘုံဖယ်သုဒ္ဓဝါဒ9ဘုံဖယ်လိုက်ရင်ကျန်တာက10ဘုံကျန်ပါမယ်တွေ့ပါလားဟုတ်ပြီနော်ဝေဟဘုံရဲ့ပထမဇန်ကနေတတိယဇန်အထိ9ဘုံရဲ့ဟုတ်ပြီနော်ဘောင်း10ဘုံဒါကြောင့်ရူပပြမ10ဘုံဒီမှလည်းဒုက္ခတိအာဟိပုဂ္ဂိုလ်မရှိပါနောက်တစ်ခါအတ္တညတယုတ်ပရိတန်ဒီကိုတသက်ခွဲထုတ်ပါမယ်ယုတ်ပရိတန်ဒီမှာလည်းဒုက္ခတိမဟုတ်ဘူးเนาะသူကသူဂတိဖြစ်တယ်เนาะဗြဟ္မဘုံဆိုတော့သူဂတိထဲမှာပါတာဖြစ်တဲ့အတွက်ဒုက္ခတိအာဟိထဲမှာထည့်လို့မရဘူးနောက်တစ်ခါသုဒ္ဓဝါဒ9ဘုံဒါကအနာဂံနဲ့ယဟန္တာတွေကြီးပဲဖြစ်တဲ့အတွက်အရတ္တမဲ့ဟလာအနာဂံပုဂ္ဂိုလ်ယဟန္တာတွေကြီးပဲဖြစ်တဲ့အတွက်သူလည်းဒုက္ခတိအာဟိမဟုတ်အရူပဘုံသားတွေလည်းသူဂတိဘုံသားတွေဖြစ်တဲ့အတွက်ဒုက္ခတိအာဟိမဟုတ်ဘူးဒါဆိုရင်ကျွန်တော်တို့ဒုက္ခတိအာဟိကိုကြည့်လိုက်ရင်ဒီမှာ32ဘုံကိုခွဲထားတယ်32ဘုံကိုခွဲထားလိုက်ရင်အပယ်၄ဘုံရှိတဲ့အတွက်၄ဘုံငရဲတိရစ္ဆာန်ပြိတ္တာအတုရကေဆိုတဲ့၄ဘုံပဲကျွန်တော်ရှိတဲ့အတွက်ဟလာပုဂ္ဂိုလ်တဦးနဲ့ဒီ၄နဲ့မြှောက်လိုက်တဲ့အချိန်မှာစုစုပေါင်းမှာဒုက္ခတိအာဟိပုဂ္ဂိုလ်အလုံး၄ဦးထွက်လာပါမယ်ရပါပြီနော်ဟုတ်ပြီဒါကပုဂ္ဂိုလ်နဲ့ဘုံနဲ့တွဲဆက်ပြီးဖော်ပြနေတယ်ဒါလေးကိုရှင်းပါပြီလားဒါလေးရပြီဆိုရင်ကျန်တာတွေလွယ်သွားပါမယ်ဓမ္မမိတ်ဆွေများဒါလေးရဖို့လိုပါတယ်နံပါတ်1ပြောမယ်ဆိုရင်ဒုက္ခတိအာဟိဆိုတဲ့အကုသိုလ်ရဲ့အကျိုးနော်အကုသိုလ်ရဲ့အကျိုးကြောင့်ရောက်လာတဲ့ဘုံဘဝသည်ဒုက္ခတိဘုံဘဝကိုရောက်တယ်သူ့ရဲ့ပရိသတ်နေစိတ်သည်ဟိတ်မပါတဲ့ပရိသတ်နေဖြစ်တဲ့အတွက်သူ့ကိုဘာလို့ခေါ်လိုက်လဲဒုက္ခတိအာဟိဟုတ်ပြီနော်ဒီဒုက္ခတိဆိုတဲ့စကားလုံးလေးဒီအပယ်၄ဘုံနဲ့ပဲဆိုင်နေနော်သူဂတိကတော့ကျန်တဲ့ဟလာကာမသူဂတိဟာကစပြီးတော့ဟိုရူပပြမာတိအားလုံး29ဘုံကာမသူဂတိက9ဘုံနဲ့ရူပအရူပသူဂတိက20ပေါင်းရင်သူဂတိ29ဘုံနဲ့ဒုက္ခတိ4ဘုံအဲ့တော့အပယ်၄ဘုံဆိုတဲ့ဒုက္ခတိကလွဲရင်ကျန်တာအားလုံးဒီသူဂတိကြီးပဲဖြစ်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပုဂ္ဂိုလ်နဲ့ရနိုင်တဲ့ဘုံကိုပြန်ပြီးတော့တစ်ခေါက်ပြောမယ်ဒုက္ခတိအာဟိပုဂ္ဂိုလ်တူဟုတ်ပြီနော်ဒီတူဒီဘုံအနေနဲ့32ဘုံထဲမှာ
ပယ်လေးပုံသားများတာဖြစ်တဲ့အတွက်သူတို့နဲ့ပဲသက်ဆိုင်တာဖြစ်တဲ့အတွက်ဟုတ်လားဒီမှာဒုက္ခရိအာယပုဂ္ဂိုလ်တဦးနဲ့အပယ်လေးပုံနဲ့မြောက်ပွားရင်ဒီမှာစုစုပေါင်းရနိုင်တဲ့ပုဂ္ဂိုလ်ပေါင်းဘယ်လောက်ဖြစ်လဲ၄ဦးဟုတ်ပြီနော်ကျန်တဲ့ပုံတွေမှာဒုက္ခရိအာဟိမရှိဘူးဟုတ်ပြီနော်ဒါလေးရပြီဆိုရင်ကျန်တာကိုဆက်ပြောမယ်နောက်တစ်ခါသူဂရိအာဟိပုဂ္ဂိုလ်တဦးအဲ့ဒါပုဂ္ဂိုလ်အနေနဲ့ဆိုရင်ဘာပုဂ္ဂိုလ်တဦးလဲသူဂရိအာဟိပုဂ္ဂိုလ်တဦးနော်သူဂရိအာဟိပုဂ္ဂိုလ်တဦးဒီဒုဘုံမှာလည်းရှိနိုင်တယ်စာတုမာတိဘုံမှာလည်းရှိနိုင်တယ်နောက်တစ်ခါအတ္တညတဘုံရုပ်ပရိသန္တိရုပ်ဖြစ်တဲ့အတွက်သူသည်သူဂရိဖြစ်တယ်သူ့သောနံတရားတွေအလောဘအာဒေါသအမောဟဆိုတဲ့နံတရားတွေမပါတာဖြစ်တဲ့အတွက်သူသည်အာဟိပဲဒါကြောင့်ကျွန်တော်တို့ရူပဗြဟ္မာကြီးဖြစ်ပင်ဖြစ်ညာတော့လေသူသည်ဘယ်ထဲဝင်သွားလဲသူဂရိအာဟိထဲမှာတွားပြီးတော့အကျုံးဝင်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဟုတ်ပါဒီဘက်ကကျွန်တော်ရေးထားတာလေးကိုကြည့်မယ်ဆိုရင်သူဂရိအာဟိမဟာကုသိုလ်ရဲ့အကျိုးတော်ဖြစ်တယ်သို့တော်သူသည်အာဟိထဲမှာပါသွားတာဖြစ်တဲ့အတွက်သူဂရိအာဟိပုဂ္ဂိုလ်အဲ့တော့သူ့ထဲမှာဖြစ်နိုင်တဲ့ပုဂ္ဂိုလ်ဒီဘယ်သူဖြစ်နေဘယ်သူပါမလဲလူဘုံရဲ့နတ်ပြည်6ထပ်ရှိတဲ့ထဲမှာစာတုမာတဲ့ဘုံကဟလာနတ်သေးနတ်မောဝိနိပါတိကအတုရာစတဲ့ဒီနတ်မျိုးတွေဒီစာတုမာတဲ့ဘုံတွေကဖြစ်တယ်ဒါကြောင့်နတ်ပြည်6ထပ်ရှိပင်ရှိ냐တော့လေအဲ့ဒီထဲကအောက်ဆုံးစာတုမာတဲ့ဘုံသားများတဲကအချို့သည်သူဂရိအာဟိပုဂ္ဂိုလ်များဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာသူဂရိအာဟိပုဂ္ဂိုလ်သည်လူဘုံမှာတဦးစာတုမာတွေမှာတဦးဆိုတော့2ဦးပြီးရင်ကျွန်တော်တို့အတ္တညတဘုံသားရုပ်ပရိသန္တိဖြစ်တဲ့အတွက်အာဟိဘုံအနေနဲ့ပြောရင်သူဂရိနော်သူဂရိဘုံအနေနဲ့ပြောမယ်ဆိုရင်သူဂရိဘုံအနေနဲ့ပြောမယ်ဆိုရင်သူဂရိဖြစ်တယ်အဲ့တော့သူဂရိအာဟိဆိုရက်အတ္တညတဘုံသားတဦးဆိုတော့ဒီနေရာမှာပုဂ္ဂိုလ်နဲ့မြောက်လိုက်ရင်3ဦးအဲ့တော့သူဂရိအာဟိပုဂ္ဂိုလ်ဒီလူဘုံတဦးရဲ့စာတုမာတွေဘုံတဦးရဲ့အတ္တညတဘုံကတဦးရဲ့ဆိုရင်အဲ့တော့သူဂရိအာဟိပုဂ္ဂိုလ်ဒီဘုံနဲ့တွဲဆက်လိုက်တဲ့အချိန်မှာ3ဦးရပါမယ်နောက်တစ်ခါဒုက္ခတိအာဟိပုဂ္ဂိုလ်နော်ဒုက္ခတိအာဟိပုဂ္ဂိုလ်ကိုကြည့်မယ်ဆိုရင်ဒုဟိပုဂ္ဂိုလ်ဒွိဟိပုဂ္ဂိုလ်ကိုကြည့်မယ်ဆိုရင်ဒွိဟိပုဂ္ဂိုလ်ဒီတဦးဟုတ်လားဒီဒွိဟိပုဂ္ဂိုလ်တွေကဘယ်ဘုံတွေမှာဖြစ်နိုင်လဲဟုတ်လားအပယ်လေးဘုံမှာမဖြစ်နိုင်ဘူးလူဘုံနဲ့ဟုတ်လားကာမတုဂရိ9ဘုံမှာဖြစ်မယ်အဲ့တော့လူဘုံရဲ့စာတုမာရဲ့အထက်နဲ့5ဘုံအဲ့တော့ဒီကာမတုဂရိ9ဘုံမှာဖြစ်တာဖြစ်တဲ့အတွက်ဒွိဟိပုဂ္ဂိုလ်ဉာဏ်မပါတဲ့ဒွိဟိပုဂ္ဂိုလ်တွေဒီမြောက်ပွားလိုက်ရင်9ဦး9ဘုံရှိတဲ့အတွက်9ဦးဟုတ်ပြီနော်ကျန်တဲ့ရူပတို့အရူပတို့ကတော့ကျွန်တော်တို့တိဟိတ်တွေပဲဖြစ်တယ်နော်ဉာဏ်ပါတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်တိဟိတ်ထဲမှာထည့်မယ်ဒါဆိုရင်တိဟိတ်ပုဂ္ဂိုလ်ကိုကြည့်လိုက်မယ်ဆိုရင်တိဟိတ်ပုဂ္ဂိုလ်ဒီတဦးဖြစ်တယ်အဲ့တော့ဘုံတွေနဲ့တွဲဆက်လိုက်ရင်လူဘုံနတ်ပြည်6ထပ်နော်စာတုမာတွေနဲ့အထက်နတ်ပြည်9ဆိုကာမတုဂရိ9ဘုံလုံးမှာပါမယ်နောက်တစ်ခါရူပဗြဟ္မာ10ဘုံနော်ရူပဗြဟ္မာ10ဘုံမှာပါမယ်ဟုတ်ပြီနော်သုဒ္ဓဝါဒ9ရဲ့အတ္တညတ6ဘုံမပါဘူးပြီးရင်အရူပဘုံ4ဘုံအဲ့တော့ပေါင်းလိုက်ရင်လူဘုံတဘုံစာတုမာရိတဘုံအထက်နဲ့9ပြီးရင်ရူပဗြဟ္မာ10ဘုံအရူပ4ဘုံပေါင်းလိုက်ရင်20နဲ့တဘုံเนาะ20ဘုံဖြစ်တဲ့အတွက်တိဟိတ်ပုဂ္ဂိုလ်ပေါင်း21နဲ့မြောက်လိုက်ရင်တိဟိတ်ပုဂ္ဂိုလ်ပေါင်း20နဲ့တဦးဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့နောက်တစ်ခါဆက်သွားမယ်ဆက်သွားတဲ့အခါမှာသောတပတ္တိမက္ခဏံပုဂ္ဂိုလ်အဲ့ဒါသူကတဦးတည်းခွဲထုတ်ထားတယ်ဟုတ်လားသောတပတ္တိမက္ခဏံပုဂ္ဂိုလ်ဖုန်နဲ့လည်းမတွဲထားဘူးเนาะအဲ့တော့ဒါဘာလို့လဲဆိုရင်အရူပဘုံမှာကွာလို့ဖြစ်တယ်เนาะအရူပဘုံသားမြမကြီးတွေသည်ရုပ်တရားတွေမရှိဘူးရုပ်တရားတွေမရှိတဲ့အခါမှာသူတို့သည်ရုပ်တရားသောတာပတာရဆိုတဲ့နာအကြည်ယုံမရှိဘူးဟုတ်ပြီနော်သက္ကုပတာရဆိုတဲ့ပတာရယုတ်အကြည်တွေမရှိတဲ့အတွက်ဘုရားကိုဖူးလို့မရဘူးတရားကိုနာခွင့်မရှိဘူးအဲ့တော့သူတို့သည်ဇန်စိတ်တွေပဲရှိတယ်နော်ဇန်စိတ်ရဲ့တည်နေရာပေါ့ဒါလေးရဲ့တည်နေရာကိုပဲသူတို့ဘုံလို့တတ်မှတ်ထားရတာဖြစ်တဲ့အတွက်သူတို့သည်ပရတောဂောတာလို့ခေါ်တယ်သူတစ်ပါးဟောကြားတဲ့တရားကိုနာကြားခွင့်မရှိတဲ့အတွက်သူတို့သည်သောတာပတ္တိမဲ့ရနိုင်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးဒါကြောင့်ဒီနေရာသောတာပတ္တိမဲ့နဲ့ပတ်သက်လာရင်အရူပ၄ဘုံသားတွေကိုကျွန်တော်တို့ကပယ်ထားရတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုကြည့်မယ်ဆိုရင်သောတာပတ္တိ
မက္ကထံပုဂ္ဂိုလ်ဆိုတဲ့နေရာမှာဒီပုဂ္ဂိုလ်တွေဒီလူပုံမှာဖြစ်နိုင်တယ်နတ်ပြည်6ထပ်မှာဖြစ်နိုင်တယ်ရူပပြမ10ပုံလုံးမှာဖြစ်နိုင်တယ်အတ္တညတ္တမှာမဖြစ်နိုင်ဘူးယုတ်ကြည်ပဲရှိတဲ့အတွက်အရိယာမဖြစ်နိုင်ဘူးနောက်တစ်ခါသုဒ္ဓဝါဒ9ပုံကလည်းအနာဂံเนาะအနာဂံပုဂ္ဂိုလ်ဆိုတာကဟုတ်လားအနာဂံမိမက်ပြီးတော့ဖိုကြပြီးသားပုဂ္ဂိုလ်မှာအနာဂံလို့ခေါ်မယ်ဟုတ်ပြီနော်အနာဂါမိမက်ကြမဲ့ပုဂ္ဂိုလ်ဆိုရင်ဘာလို့ပဲခေါ်မလဲဖလထံဟုတ်လားတဂရာမိဂါမိဖလထံကနေမက်ရအောင်ကြိုးစားတာဖြစ်တဲ့အတွက်မက်ကြလိုက်တဲ့အခိုက်ခဏလေးကိုအနာဂါမိလို့ခေါ်ပါအဲ့တော့သုဒ္ဓဝါဒ9ပုံကိုရောက်တဲ့ပုဂ္ဂိုလ်များသည်အနာဂါမိမက်ကြပြီးသားအနာဂါမိဖလထံဖိုရပြီးသားပုဂ္ဂိုလ်များဖြစ်တဲ့အတွက်အနာဂံပုဂ္ဂိုလ်သီးသန့်နဲ့အနာဂံပုဂ္ဂိုလ်ကနေတဆင့်ဆက်ပြီးကြိုးစားနေတဲ့အရတ္တမက္ကထံပုဂ္ဂိုလ်အရတ္တဖလထံပုဂ္ဂိုလ်ဒီပုဂ္ဂိုလ်3ဦးသာလျင်ကျွန်တော်သုဒ္ဓဝါဒ9ပုံမှာရှိနိုင်ပါတယ်ဟုတ်ပြီနော်အဲ့တော့အောက်မက်တွေဖြစ်တယ်အောက်မက်အောက်ဖို့တွေဖြစ်တယ်သောတာပတ္တိမက်သဂရာဂါမိမက်နဲ့အရတ္တမက်3ပါးပြီးရင်သောတာပတ္တိဖလထံသဂရာဂါမိဖလထံဆိုတဲ့ဒီအရိယာပုဂ္ဂိုလ်9ဦးမှာသုဒ္ဓဝါဒ9ပုံသားတွေဒီမရနိုင်ဘူးဒါကြောင့်သောတာပတ္တိမက်နဲ့ကြည့်လိုက်မယ်ဆိုရင်သုဒ္ဓဝါဒ9ပုံမြမာကြီးတွေဒီသောတာပန်မရှိဘူးသောတာပတ္တိမက်ကရံပုဂ္ဂိုလ်မရှိဘူးနောက်တစ်ခါအရူပ4ပုံသားတွေလည်းသောတာပန်ဖြစ်ခွင့်မရှိဘူးသူတော်ဟောကြားတဲ့တရားကိုနာခွင့်မရှိတဲ့အတွက်မနာရတဲ့အတွက်သောတာပန်ဖြစ်ခွင့်မရှိတဲ့အတွက်သောတာပတ္တိမက်ကရံပုဂ္ဂိုလ်မဖြစ်နိုင်ဘူးသို့တော်သူတို့ဒီမက်မရှိပေမဲ့သောတာပတ္တိမက်ကြပြီးသားအရူပဇန်တွေကိုကျင့်ကြံအားထုတ်ပြီးသားပုဂ္ဂိုလ်တွေစုတိရင်တော့အရူပဗြဟ္မဘုံ4ပုံကိုရောက်ခွင့်ရှိတဲ့အတွက်ဟလာအထက်မက်တွေအထက်ဖို့တွေဆိုရင်တော့အရူပ4ပုံသားများသည်ရရှိနိုင်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်သောတာပတ္တိမက္ကရပုဂ္ဂိုလ်ကိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်သောတာပတ္တိမက္ကရပုဂ္ဂိုလ်တူဒီတူသည်ရနိုင်တဲ့ဟလာဒီတူသည်ရနိုင်တဲ့ဘုံတွေနဲ့တွဲဆက်လိုက်လို့ရှိရင်လူပုံရမယ်နတ်ပြည်6ထက်နော်ကာမတုဂရိ9ပုံလုံးမှာရမယ်ပြီးရင်ရူပဗြဟ္မဘုံ10ပုံရူပဗြဟ္မဘုံ16ပုံရှိတဲ့နေရာမှာအတ္တညတဘုံ1ပုံရယ်သုဒ္ဓဝါဒ9ပုံရယ်ဆိုတော့6ပုံကိုဖယ်လိုက်ရင်10ပုံကျန်မယ်ဒီ10ပုံသားတွေဒီသောတာပတ္တိမက်ရနိုင်တယ်သောတာပတ္တိမက္ကထံပုဂ္ဂိုလ်များဖြစ်တယ်ဒါကြောင့်ဒီနေရာမှာသုဒ္ဓဝါဒကတော့ကျွန်တော်တို့အနာဂံနဲ့ယဟန္တာတွေဖြစ်တယ်ဟုတ်လားအရူပ4ပုံသားများကတော့သောတာပတ္တိမက်ကြခွင့်မရှိတဲ့ပုဂ္ဂိုလ်များဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေရာမှာသောတာပတ္တိမက်နဲ့ဆိုင်တဲ့သောတာပတ္တိမက္ကထံပုဂ္ဂိုလ်နဲ့ဆိုင်တာကိုတွက်မယ်ဆိုရင်ဟုတ်လားဒီမှာလူပုံနတ်ပြည်6ထပ်ဆို9ပုံပြီးရင်ရူပ10ပုံဆိုပေါင်း18ပုံမှာဖြစ်နိုင်တာဖြစ်တဲ့အတွက်ပုဂ္ဂိုလ်တဦးနဲ့မြှောက်လိုက်တဲ့အခါမှာပုဂ္ဂိုလ်18ဦးသည်ကျွန်တော်တို့သောတာပတ္တိမက္ကထံပုဂ္ဂိုလ်များဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကသိသွားရင်တော့လွယ်ပါတယ်မသိရင်ဒီဉာဏ်လေးကကျွန်တော်ကြည့်ရတာတော်တော်လေးကိုခက်ခဲတယ်လို့ထင်ရပါတယ်အဲ့တော့ပုဂ္ဂိုလ်12ဦးကိုအရင်နားလဲအောင်သိပြီးရင်ကျွန်တော်ဘုံနေနဲ့တွဲဆက်ရင်ရပါပြီဟုတ်ပြီနော်အဲ့တော့ဒါကပြောလို့ရှိရင်ဘုံနေရဲ့စိတ်တွေရဲ့ဟုတ်ပြီနော်ပဋိသန္ဓေစိတ်တွေရဲ့တွဲပြီးတော့ကျွန်တော်ကသွားတဲ့အပိုင်းဖြစ်ပါတယ်အဲ့တော့ဒီနေရာမှာဆက်ပြီးသွားရင်သောတာပတ္တိမက္ကထံပုဂ္ဂိုလ်ပြီးရင်သောတာပတ္တိဖလထံပုဂ္ဂိုလ်သောတာပတ္တိဖို့ကြထားတယ်ဒါဆိုရင်သောတာပန်လို့ခေါ်တယ်ဟုတ်လားသောတာပန်ပုဂ္ဂိုလ်လို့ခေါ်တယ်ဒီလိုသောတာပန်ပုဂ္ဂိုလ်သည်ဘယ်မှာရှိနိုင်လဲဆိုရင်သောတာပန်ပုဂ္ဂိုလ်တူပြီးရင်သဂရာဂံပုဂ္ဂိုလ်သရဂါမိမက္ကထံပုဂ္ဂိုလ်တူသရဂါမိဖလထံပုဂ္ဂိုလ်တူပြီးရင်အနာဂါမိဖလထံမက္ကထံပုဂ္ဂိုလ်တူဆိုပြီးတော့ဘောင်း6ခွန်8 9ဟုတ်လားဒီပုဂ္ဂိုလ်4ဦးသည်တအုပ်စုအတူတူပဲဟုတ်လားဘုံတွေမှာလည်းသူတို့တွဲပြီးသွားမှဖြစ်တဲ့အတွက်ဒီအုပ်စုဒီ4ဦးသည်တူပါတယ်အဲ့တော့ဓမ္မမိတ်ဆွေများပြန်ပြောကြည့်ပါဘယ်သူတွေလဲသောတာပတ္တိမက္ကထံပုဂ္ဂိုလ်သောတာပတ္တိဖလထံပုဂ္ဂိုလ်တော့ဖို့ပုဂ္ဂိုလ်ကစမယ်သောတာပတ္တိဖလထံပုဂ္ဂိုလ်တဂရာဂာမိမက္ကထံပုဂ္ဂိုလ်တဂရာဂာမိဖလထံပုဂ္ဂိုလ်အနာဂာမိမက္ကထံပုဂ္ဂိုလ်ဆိုတဲ့4ဦးဟုတ်ပြီနော်ဒီပုဂ္ဂိုလ်4ဦးဒီရနိုင်တဲ့ဘုံတွေကိုကြည့်တော့အပယ်4ပုံမှာမရှိဘူးเนาะအရိယာအပယ်4ပုံမှာမရှိဘူးအဲ့ဒါလူပုံမှာရှိနိုင်တယ်ဒီပုဂ္ဂိုလ်တွေဟုတ်ပြီเนาะသောတာပန်ပုဂ္ဂိုလ်သရဂံပုဂ္ဂိုလ်ဟလာအနာဂံပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေအကုန်ရှိတယ်ဟုတ်ပြီเนาะရှိတယ်ဟုတ်ပြီပြီးရင်သာတုမာရိနတ်ဘုံနတ်ပြည်6ထက်သာတုမာရိပါဝင်အထက်နတ်ပြည်9ထက်ဘောင်း6ဘုံနောက်ပြီးနတ်ပြည်6ထက်လုံးမှာဟလာအရိယာပုဂ္ဂိုလ်တွေအကုန်ရှိတယ်เนาะအကုန်လုံးရှိတာပြရမယ်
ဟုတ်ပြီနော်နောက်တစ်ခါကျွန်တော်တို့ရူပဗြဟ္မ10ဘုံရူပဗြဟ္မ10ဘုံလုံးမှာလည်းဟုတ်လားခုနပြောခဲ့တဲ့အရိယပုဂ္ဂိုလ်၄ခုရှိတယ်နော်အရိယပုဂ္ဂိုလ်တွေပြောရင်အကုန်လုံးရှိတယ်ဟုတ်ပြီနော်အရိယပုဂ္ဂိုလ်တွေရှိတယ်ပြီးရင်အတ္တညတဘုံအတ္တညတကတော့ရုပ်အယူမှားလာတဲ့ပုဂ္ဂိုလ်များဖြစ်တဲ့အတွက်အရိယများမရောက်နိုင်ဘူးနော်အရိယတွေလုံးဝမရောက်နိုင်တဲ့ဘုံနော်ဒါအတ္တညတဘုံရဲ့ပယ်လေးဘုံဒါအရိယတွေဘလုံးဝမရောက်နိုင်တဲ့ဘုံအဲ့တော့အတ္တညတဘုံနော်အတ္တညတဘုံကနေနောက်တစ်ခါအရူပဗြဟ္မဘုံ၄ဘုံကတော့သောတပတ္တိမက်တဘာမရနိုင်ပေမဲ့မက်ကြပြီးသားသောတာပန်ပုဂ္ဂိုလ်ကိုတဘာဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်တွေဟုတ်လားအနာဂမိမက်ပေါ့ကြနိုင်တဲ့အထက်မဲ့အထက်ဘူတွေရနိုင်တဲ့ပုဂ္ဂိုလ်တွေရှိဒါကြောင့်အရူပ၄ဘုံသားတွေဒီဟုတ်လားသောတပတ္တိဖလထံကစပြီးတော့အထက်မှာရသွားနိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ခုနပြောခဲ့တဲ့သောတပတ္တိဖလထံတရာဂမိမက္ကထံတရာဂမိဖလထံအနာဂမိမက္ကထံအထိပုဂ္ဂိုလ်၄ဦးသည်လူဘုံမှာရမယ်နတ်ပြည်6ထပ်မှာရမယ်ရူပဗြဟ္မဘုံ10ဘုံမှာရမယ်အရူပ4ဘုံမှာရမယ်ဟုတ်ပြီနော်အဲ့တော့ဒါကိုပေါင်းလိုက်ရင်အားလုံး21နော်စုစုပေါင်းပုဂ္ဂိုလ်22ဦးဟုတ်ပြီနော်အဲ့တော့စုစုပေါင်းပုဂ္ဂိုလ်22ဦးဖြစ်ပါတယ်အနာဂါမိမက္ကထံပုဂ္ဂိုလ်နော်အနာဂါမိဖလထံပုဂ္ဂိုလ်ရတ္တမိမက္ကထံပုဂ္ဂိုလ်ရတ္တဖလထံပုဂ္ဂိုလ်3ဦးနော်ဒီ3ဦးကိုကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်ဒီ3ဦးဒီဘယ်မှာရမလဲဆိုရင်လူဘုံမှာရမယ်နတ်ပြည်6ထပ်မှာရမယ်ကာမတုဂရိ9ဘုံလုံးမှာရမယ်ပြီးရင်ရူပဗြဟ္မ10ဘုံရူပဗြဟ္မ10ဘုံမှာရမယ်အတ္တညတကတော့အရိယာမဖြစ်နိုင်တဲ့အတွက်ဖယ်ထားခဲ့မယ်နာဂာမိဖလထံပုဂ္ဂိုလ်ရတ္တမက္ကထံပုဂ္ဂိုလ်ရတ္တဖလထံပုဂ္ဂိုလ်ဟုတ်ပြီနော်ဒီနေရာမှာပြောစရာကသုဒ္ဓဝါဒ5ဘုံသုဒ္ဓဝါဒ5ဘုံကဗြဟ္မာကြီးတွေသည်သောတာပန်ပုဂ္ဂိုလ်မရှိဘူးတဂရဂံပုဂ္ဂိုလ်မရှိဘူးအနာဂံပုဂ္ဂိုလ်တော့ရှိနိုင်တယ်ဆိုတော့အနာဂါမိဖလထံကစပြီးတော့အရတ္တမက်ကြနိုင်တယ်အရတ္တဟိုကြနိုင်တယ်ဒါကြောင့်ဒီ3ခုသည်သုဒ္ဓဝါဒ5ဘုံမှာရှိတယ်ဒါကြောင့်ကျွန်တော်တို့အထက်မဲ့3ပါအထက်ဖို့4ပါဘောင်း9ဦးကိုကျွန်တော်တို့အုပ်စု2စုခွဲထားတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာအရိယပုဂ္ဂိုလ်10ဦးကိုကျွန်တော်အုပ်စုခွဲထားတယ်သောတာပတ္တိမဲ့ပုဂ္ဂိုလ်2ဦးနဲ့ကျွန်တော်တို့အလဲမဲ့အလဲဖို့က4ဦးပြီးရင်အထက်မဲ့အထက်ဖို့က3ဦးဆိုပြီးတော့ဒီမှာအုပ်စုကျွန်တော်3စုခွဲပေးထားတယ်အဲ့တော့အခုပြောတဲ့အနာဂါမိဖလထံပုဂ္ဂိုလ်အရတ္တမက္ကထံပုဂ္ဂိုလ်အရတ္တဖလထံပုဂ္ဂိုလ်ဘောင်း3ဦးဒီဘယ်သူတွေမှာရမလဲလူဘုံမှာရမယ်နတ်ပြည်6ထပ်ဆိုတဲ့ကာမတုဂရိ9ဘုံလုံးမှာရမယ်ပြီးရင်ရူပဗြဟ္မ10ဘုံမှာရမယ်ပြီးရင်သုဒ္ဓဝါဒ5ဘုံမှာရမယ်ပြီးရင်အရူပ4ဘုံမှာရမယ်ဒါကြောင့်အလုံးပေါင်းလိုက်ရင်အလုံး26ဘုံအဲ့တော့26ဘုံမှာကျွန်တော်တို့ဒီမှာအရိယပုဂ္ဂိုလ်တွေရမှာဖြစ်ပါတယ်ဒါကြောင့်ဒါကပုဂ္ဂိုလ်နဲ့ဘုံတွေကိုကျွန်တော်တို့ကတွဲဆက်ပြီးပြခြင်းဖြစ်ပါတယ်အဲ့တော့ဒီနေရာမှာပြန်ပြောမယ်ဆိုရင်ဒုက္ခရိအာဟိပုဂ္ဂိုလ်ဒီပယ်လေးဘုံသားတွေပါရမယ်သူရိအာဟိဒီလူနဲ့စာတုမာတွေမှာရမယ်လူနဲ့စာတုမာတွေမှာရမယ်ဒါကာမဘုံတွေကနော်ပြီးရင်ရူပတွေကအတ္တညတဗြဟ္မဘုံတစ်ဘုံမှာရမယ်ပြီးရင်ဒွိဟိပုဂ္ဂိုလ်ကတော့လူဘုံမှာရမယ်ကာမတုဂရိ9ဘုံမှာရမယ်အထက်ကဗြဟ္မာကြီးတွေဒီတိဟိတ်တွေဖြစ်တဲ့အတွက်တိဟိတ်ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ဒွိဟိတ်နဲ့မဆိုင်ပါဘူးတိဟိတ်ပုဂ္ဂိုလ်ဖြစ်ပြီဆိုရင်တော့ဟာလာလူဘုံမှာရမယ်ဟာလာအထက်နတ်ပြည်6ထက်ကာမတုဂရိ9ဘုံမှာရမယ်ပြီးရင်ဟာလာရူပဗြဟ္မာ10ဘုံမှာရပါမယ်အတ္တညတကတော့အရိယာမရှိနိုင်ဘူးဖိတ်မရှိတဲ့အထဲမှာပဲရှိမယ်ပြီးရင်သုဒ္ဓဝါဒ5ဘုံသားတွေကတော့ကျွန်တော်တို့နာဂံမှာမဆရှိမှာဖြစ်တဲ့အတွက်သောတာပတ္တိမဲ့နဲ့မဆိုင်ဘူးသုဒ္ဓဝါဒ5ဘုံသားတွေဒီပုထုဇဉ်မရှိနိုင်ဘူးဟလာအနာဂံနဲ့ယဟန္တာတွေပဲဖြစ်မယ်အရူပ4ဘုံသားနော်အရူပ4ဘုံသားတွေကတော့ကျွန်တော်တို့ပုထုဇဉ်တွေရောက်နိုင်တယ်တိဟိတ်ပုဂ္ဂိုလ်တွေဖြစ်တယ်အဲ့တော့သူတို့ဒီဒွိဟိတ်မရှိနိုင်ဘူးဒုက္ခရိအာဟိမရှိဘူးသူရိအာဟိမရှိဘူးဒွိဟိတ်မရှိဘူးတိဟိတ်ထဲမှာတော့အရူပ4ဘုံသားတွေပါပါတယ်ဒါကြောင့်ဒါတွေအလုံးပေါင်းလိုက်ရင်ပုဂ္ဂိုလ်အလုံး22ဦးရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့သောတာပတ္တိမက္ကထံပုဂ္ဂိုလ်ကြည့်မယ်ဆိုရင်ဘုံမှာ2ဦးနတ်ပြည်6ထပ်ကာမတုဂရိ9ဘုံမှာရမယ်ပြီးရင်ရူပ10ဘုံမှာရမယ်အလုံးပေါင်းလိုက်ရင်18ဘုံမှာရမယ်เนาะကျွန်တော်သုဒ္ဓဝါဒအတ္တညတမှာမရဘူးသုဒ္ဓဝါဒအနာဂံနဲ့ယဟန္တာဆိုတော့မရဘူးအရူပ4ဘုံမှာသူတို့ဟောတဲ့တရားမနာရတဲ့အတွက်သောတာပတ္တိမက်ကြောက်ခွင့်မရှိတဲ့အတွက်ဖယ်မယ်ဒါဆိုရင်18ဘုံပြီးရင်အလေမဲ့အလေပူရီဖြစ်တဲ့သောတာပတ္တိမက်ရဲ့သဂရဂါမိ
တောတာပတ္တိဖလက်ထံပုဂ္ဂိုလ်ရဲ့တဂရဂာမိမက္ကထံပုဂ္ဂိုလ်ရဲ့တဂရဂာမိဖလက်ထံပုဂ္ဂိုလ်ရဲ့နာဂာမိမက္ကထံပုဂ္ဂိုလ်ဒီပုဂ္ဂိုလ်၄ဦးကတော့လူပြည်မှာရှိမယ်ကာမတုဂရိ9ဘုံเนาะနတ်ပြည်6ထပ်ဆို9ဘုံမှာရမယ်သုဒ္ဓဝါဒနဲ့အတ္တညတ္တကျင်တဲ့ရူပဗြဟ္မာ10ဘုံမှာရမယ်အတ္တညတ္တမှာအရိရှိဘူးဟလာသုဒ္ဓဝါဒ9ဘုံကလည်းနာဂာနဲ့ယန္နာဖြစ်တဲ့အတွက်ဒီမှာမရဘူးမရတဲ့အတွက်ကျွန်တော်တို့အရူပဘုံမှာတော့သောတာပတ္တိမက်တစ်ပါးပဲမရနိုင်ပေမဲ့သောတာပတ္တိမက်ကြပြီးသားပုဂ္ဂိုလ်တွေအထက်ပုဂ္ဂိုလ်တွေအားလုံးမှာရှိတဲ့အတွက်ရတယ်ဒါကိုပေါင်းလိုက်ရင်အားလုံး20နဲ့တူပြီးရင်ကျွန်တော်တို့နာဂာမိမက္ကထံပုဂ္ဂိုလ်နာဂာမိမက္ကထံပုဂ္ဂိုလ်ကတူအရဟတမက္ကထံပုဂ္ဂိုလ်ကတူအရဟတပလက်ထံပုဂ္ဂိုလ်ကတူဆိုတော့ဒီနေရာမှာ3ဦးဒီ3ဦးဒီဒုဘုံရဲ့နတ်ပြည်6ထပ်ရဲ့ဘောင်းကာမတုဂရိ9ဘုံမှာရမယ်ပြီးရင်အတ္တညတ္တနဲ့သုဒ္ဓဝါဒ9ဘုံကျင်တဲ့ရူပ10ဘုံမှာရမယ်အတ္တညတ္တတစ်ဘုံကတော့အရိယာမရှိနိုင်တဲ့အတွက်ဖယ်မယ်သုဒ္ဓဝါဒ9ဘုံမှာတော့အနာဂံနဲ့ယဟန္တာကြီးဖြစ်တဲ့အတွက်ဒီနေရာမှာဒီပုဂ္ဂိုလ်3ဦးရပါမယ်ပြီးရင်အရူပ4ဘုံမှာလည်းသောတာပတ္တိမက်ကလွဲရင်ထက်မက်တွေထက်ပူတွေရနိုင်တာဖြစ်တဲ့အတွက်ဒီ3ဦးရှိပါမယ်ဒါကြောင့်ဒီနေရာမှာအလုံးပေါင်းရင်အလုံး26ဦးဒါသည်ရနိုင်တဲ့ပုဂ္ဂိုလ်နဲ့ရနိုင်တဲ့ဘုံတွေဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေများဒါလေးကိုကြည့်လိုက်ရင်ဓမ္မမိတ်ဆွေများဒီမှာပုဂ္ဂိုလ်ဒီ12ဦးရှိတယ်ပြီးရင်32ဘုံနဲ့ဟလာတွဲဆက်ပြီးတော့ဒီလိုပုဂ္ဂိုလ်တွေဟာဒီလိုဘုံတွေမှာရှိတယ်ဆိုတာဓမ္မမိတ်ဆွေများဒါကသိထားရမယ်ဖြစ်တယ်သိထားရမှာမဟုတ်ဘူးဒါဓမ္မမိတ်ဆွေများစာမွေးဖြေပဲဓမ္မမိတ်ဆွေတွေဆိုရင်ဒါကကျွန်တော်တို့ဒီဇာကတေချာဘောက်ကိုရကြက်ထားမယ်ဇာဖြစ်ပါတယ်เนาะဒီနေရာမှာကျွန်တော်မေးတတ်တာဟလာပုထုဇဉ်ပုဂ္ဂိုလ်ပုထုဇဉ်တသက်ပုဂ္ဂိုလ်ပုထုဇဉ်တသက်ပုဂ္ဂိုလ်ဆိုရင်ဒီမှာကြည့်လိုက်ရင်ဒီအရိယာထဲမှာမပါတာပေါ့เนาะအရိယာထဲမှာမပါတာဒီအရိယာ8ဦးထဲမှာเนาะအရိယာပုဂ္ဂိုလ်တွေထဲမှာမပါတာဆိုလို့ဒီမှာဘယ်သူလဲရှိတယ်ပယ်4ဘုံသားတွေเนาะအရိယာထဲမှာမပါဘူးပြီးရင်အတ္တညတ္တဗြဟ္မာဘုံသားတွေเนาะဒါတွေဒီအရိယာမှာမပါဘူးအဲ့တော့ပြောလို့ရှိရင်အရိယာမပါဘဲနဲ့ပုထုဇဉ်တက်တက်ပုဂ္ဂိုလ်ဆိုရင်ဟောဒီအပယ်4ဘုံသားနဲ့အတ္တညတ္တတဘုံ5ဘုံသားတွေဒီအရိယာမဖြစ်ဘူးเนาะဒါကြောင့်ပုထုဇဉ်တက်တက်ပဲရှိတဲ့ဘုံဆိုရင်အပယ်4ဘုံနဲ့တုတ်တာဝါအတ္တညတ္တဘုံတဘုံဒီ5ဘုံဒီပုထုဇဉ်တက်တက်ပဲရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဟုတ်ပြီနော်နောက်တစ်ခါသူနဲ့ဆန့်ကျင်ဘက်အရိယာတက်တက်ပဲရှိတဲ့ဘုံအရိယာတက်တက်ပဲရှိတဲ့ဘုံဆိုရင်ဟောဒီတုတ်တာဝါဒ5ဘုံဒီအပေါ်ပုထုဇဉ်တွေဖြစ်ရဘုံမှာမပါတဲ့အတွက်အရိယာတက်တက်ဒီတုတ်တာဝါဒ5ဘုံပဲဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ကဟောဒီ4ဘုံရဲ့ဒီတဘုံရဲ့5ဘုံပုထုဇဉ်တက်တက်5ဘုံရဲ့အရိယာတက်တက်5ဘုံပေါင်းရင်10ဘုံဒီ10ဘုံကိုဖယ်လိုက်ရင်32ဘုံထဲမှာ10နှုတ်လိုက်ရင်22ဘုံဒါဆိုရင်ကျန်တဲ့22ဘုံသားတွေဒီဘာတွေရောနေတာတွေ့ရမလဲဆိုရင်ပုထုဇဉ်နဲ့အရိယာတွေရောနေတာကိုတွေ့ရမှာဖြစ်ပါတယ်ဓမ္မမိတ်ဆွေများဒါလေးကိုကျွန်တော်ကလွတ်ကျက်ထားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒီမှာကျွန်တော်ပြမယ်ပယ်4ဘုံဒီပုထုဇဉ်တက်တဲ့အတ္တညတ္တဒီပုထုဇဉ်တက်တဲ့ဆိုတော့ဒီ5ဘုံပေါ့နော်ဒီ5ဘုံဒီပုထုဇဉ်တက်တဲ့ပြီးရင်အရိယာတက်တဲ့ကသုဒ္ဓဝါဒ5ဘုံဒီအရိယာတက်တဲ့ဆိုရင်အဲ့ဒီ10ဘုံကလွဲရင်ကျန်တဲ့လူဘုံနတ်ပြည်6ထက်ရူပ10ဘုံအရူပ4ဘုံဆိုတဲ့အဲ့ဒါဓာရီဒီအလုံး22ဘုံသားတွေဒီပုထုဇဉ်နဲ့အရိယာရောနေကြတဲ့ပုံကိုယ်တွေဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဓမ္မမိတ်ဆွေများဒီမှာပုံကိုယ်12ဦးနဲ့ကျွန်တော်ရနိုင်တဲ့ဘုံတွေပေါ့နော်ရနိုင်တဲ့ဘုံတွေကိုသိပြီဆိုရင်ကျွန်တော်ဒီဟာကိုဟုတ်ပြီနော်ဒီဟာကိုကျွန်တော်တို့ကပြောင်းပြန်လှည့်လိုက်မယ်နော်ပြောင်းပြန်လှည့်လိုက်မယ်ဆိုတော့ဘုံကိုပြန်တည်လိုက်မယ်နော်ခုနကပုံကိုယ်တည်ခဲ့တယ်အခုဘုံကိုတည်လိုက်မယ်နော်ဘုံကိုတည်ပြီးတော့ရနိုင်တဲ့ပုံကို12ဦးနဲ့ပြန်ပြီးတော့တွက်မယ်ဟုတ်ပြီနော်အဲ့တော့ခုနကပြောတာကပုံကိုရှိနိုင်တဲ့ပုံကိုဒီဟောဒီမှာဒီပုံကိုရှိနိုင်တယ်ဟုတ်ပြီနော်ဒီမှာကဘုံ32ဘုံကိုတည်လိုက်မယ်32ဘုံကိုတည်လိုက်ပြီးတော့ရနိုင်တဲ့ပုံကိုတွေနဲ့ကျွန်တော်ပြန်တွက်မှာဖြစ်တယ်အဲ့တော့ဒီနေရာမှာဥပမာပြောမယ်ဆိုရင်အရူပဟုတ်ပြီနော်ဒီမှာအပယ်4ဘုံနဲ့ပြောမယ်အပယ်4ဘုံသားတွေဒီဘုံအနေနဲ့4ဘုံရှိတယ်ပုံကိုအနေနဲ့ပုံကို12ဦးထဲမှာအရိယာပုံကိုလုံးဝမရှိဘူးပြီးရင်သူဂရိဘုံသားတွေမဟုတ်ဘူးဟုတ်ပြီနော်ဒါကြောင့်သူဒီဘာပဲရလဲဒုက္ခရိအာဟိတခုပဲရတယ်
ဒါကြောင့်ဒုက္ခရိအာဟိတ်ကိုအပယ်၄ပုံနဲ့မြောက်ပွားလိုက်တဲ့အခါမှာဟလာဒီနေရာမှာ၄ဦးပုဂ္ဂိုလ်ကတော့တဦးပဲရတယ်အပယ်၄ပုံက၄ပုံဆိုတဲ့အခါကျတော့၄နဲ့မြောက်လိုက်တော့စုစုပေါင်း၄ပုံအဲ့တော့ပြောမယ်ဆိုရင်အပယ်၄ပုံမှာပုဂ္ဂိုလ်ဒီတဦးပဲရမယ်ဟုတ်ပြီနော်အပယ်၄ပုံမှာပုဂ္ဂိုလ်ဒီတဦးပဲရမယ်ဘာပုဂ္ဂိုလ်လဲဒုက္ခတိအာဟိတ်ဆိုတဲ့ပုဂ္ဂိုလ်တဦးပဲရမယ်သို့တော့ဒီနေရာမှာဒီဒုက္ခတိအာဟိတ်ပုဂ္ဂိုလ်တဦးကိုပဲဒီဘုံနဲ့မြောက်ပွားလိုက်ရင်၄တလီ၄ဆိုတော့ကျွန်တော်တို့ဒီမှာပုဂ္ဂိုလ်ရေတွက်တက်မယ်ဆိုရင်၄တလီ၄ပုဂ္ဂိုလ်၄ဦးရမယ်ရလားဟုတ်ပြီတော့ဒါလေးကိုဒီအပယ်၄ပုံကိုသဘောပေါက်ရင်အပေါ်ကဘုံတွေကိုပြန်ပြောမယ်အဲ့တော့အပေါ်ကိုဆက်သွားမယ်ဆက်မသွားခင်မှာအပယ်၄ပုံပြန်ပြောမယ်အပယ်၄ပုံသားတွေဒီအဲ့ဒါငရဲတိရစ္ဆာန်ပြစ်ကြအတူတကယ်ဘုံသားတွေဒီဘာပုဂ္ဂိုလ်ပဲရှိလဲဒုက္ခတိအာဟိပုဂ္ဂိုလ်တစ်မျိုးပဲရှိတယ်ဟုတ်ပြီနော်ခုနဒီဇရာမှာလည်းကြည့်လိုက်ရင်သူဒီဘာတစ်မျိုးပဲရလဲဒုက္ခတိအာဟိပုဂ္ဂိုလ်တစ်မျိုးပဲရတယ်ဒါကိုတင်းနဲ့မြောက်လိုက်ရင်တစ်လေးလေးဟုတ်ပြီနော်ဒီနေရာမှာပုဂ္ဂိုလ်၄ဦးရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဘုံ၄ဘုံရှိတဲ့အတွက်ဒီမှာ၄ဦးရတယ်ပုဂ္ဂိုလ်ကတော့တဦးပဲဘာပုဂ္ဂိုလ်လဲဒုက္ခတိအာဟိပုဂ္ဂိုလ်တဦးပဲဘုံ၄ဘုံရှိတဲ့အတွက်ရေအတွက်ဘယ်လောက်ဖြစ်သွားလဲ၄ဦးဖြစ်သွားတယ်ဟုတ်ပြီဒါလေးကိုသဘောပေါက်ရင်ဟုတ်ထက်ကအရုပကပြန်စမယ်အရုပက၄ဘုံရှိတယ်အရုပမှာရနိုင်တာကအဲ့ဒါကြည့်မယ်ဆိုရင်ဘာရမလဲအရုပသည်ပုထုဇဉ်ထဲမှာဆိုရင်တိဟိတ်နော်ပုထုဇဉ်၄ဦးရှိတယ်ဒုက္ခတိအာဟိတ်သူနဲ့မဆိုင်ဘူးသူကသူဂတိပြီးရင်သူဂတိအာဟိတ်မဆိုင်ဘူးသူဟာတိဟိတ်ကြီးနော်အရုပပြမတိဟိတ်ရူပပစ္စပဇံတိဟိတ်ကြီးတွေနောက်တစ်ခါပထမဇန်ဆိုရူပပထမဇန်နေပြင်စမဇန်နေစက်တက်ထားတဲ့အရူပပြမာတွေဖြစ်တဲ့အတွက်ဒွိဟိတ်နဲ့လည်းမဆိုင်ဘူးဟလာတိဟိတ်နဲ့ပဲဆိုင်တယ်ဒါကြောင့်ပုထုဇဉ်၄ဦးထဲမှာအရူပဘုံသားတွေနဲ့ဆိုင်တာဒီတိဟိတ်တစ်မျိုးပဲရှိတယ်ဟုတ်ပြီအရူပဘုံသားတွေဒီဟလာအရိယာပုဂ္ဂိုလ်၈ဦးနဲ့တွက်မယ်ဆိုရင်သောတာပတ္တိမက်တော်ကြာခွင့်မရှိဘူးကြံတဲ့မက်တွေကြာခွင့်ရှိတယ်အဲ့တော့ဒီမှာအရိယာပုဂ္ဂိုလ်၈ဦးထဲမှာသောတာပတ္တိမက္ကထံပုဂ္ဂိုလ်ဆိုတဲ့တဦးနှုတ်လိုက်ရင်ကြံတဲ့9ဦးရတယ်အဲ့တော့အရိယာ9ဦးရဲ့ဒီကတိဟိတ်ပုဂ္ဂိုလ်တဦးရဲ့ပေါင်းလိုက်ရင်သူဒီပုဂ္ဂိုလ်ပေါင်းအလုံး8ဦးရမယ်အဲ့တော့တရားကိုပြန်ရည်ပြမယ်တိဟိတ်ပုဂ္ဂိုလ်တဦးသောတာပတ္တိဖလထံအနာဂါမိမက္ကထံတဂရဂါမိမက္ကထံတဂရဂါမိဖလထံအနာဂါမိမက္ကထံအနာဂါမိဖလထံအရတမက္ကထံအရတဖလထံဆိုတော့အလုံးပေါင်းပုဂ္ဂိုလ်8ဦးရတယ်ဟုတ်ပြီနော်အဲ့တော့ပုဂ္ဂိုလ်8ဦးရပြီဘုံကဘယ်နှပုံလဲအရူပ၄ဘုံအဲ့တော့၄နဲ့မြောက်လိုက်ရင်၄၈လီ32ဦးအဲ့တော့အရူပ၄ဘုံမှာပုဂ္ဂိုလ်ပေါင်းဘယ်လောက်လဲ32ဦးရတယ်ဟုတ်ပြီနော်ဒါဆိုရင်နော်ဒီဒါကိုပြန်ကြည့်မယ်ဆိုရင်အရူပ၄ဘုံကဒီမှာပြန်ကြည့်မယ်ဆိုရင်အရူပ၄ဘုံဒီမှာရထားတာဘာပဲရလဲတိဟိတ်ပုဂ္ဂိုလ်မှာရမယ်ပြီးရင်ဘယ်မှာရမလဲသောတာပတ္တိမက်ကလွဲတယ်ကျန်တဲ့9ခုမှာရတယ်အဲ့တော့ဒီနေရာမှာနော်ဒါဒီတိုင်းပဲအဲ့တော့ကန့်လန့်ဇရာနဲ့ပုဂ္ဂိုလ်ကိုတည်တာနဲ့ဘုံကိုတည်တာဒါပဲဟုတ်ပြီနော်အဲ့တော့ဒီနေရာမှာအရူပ၄ဘုံဒီပုဂ္ဂိုလ်အနေနဲ့ဆိုရင်10ဦးရတယ်ဘုံ၄ဘုံဖြစ်တဲ့အတွက်မြောက်လိုက်ရင်32ဦးဟုတ်ပြီနောက်တစ်ခါသုဒ္ဓဝါဒဘုံက9ဘုံသုဒ္ဓဝါဒ9ဘုံဒီပုထုဇဉ်မရှိဘူးဟာလားအောက်မဲအောက်ဖို့တွေမရှိဘူးသူဒီအနာဂံနဲ့ယဟန္တာလို့ပြောတဲ့အတွက်အနာဂါမိမက်ကြပြီးသားပုဂ္ဂိုလ်တွေဒါရောက်ခွင့်ရှိတာဖြစ်တဲ့အတွက်အနာဂါမိဖလထံကစတွက်မယ်အနာဂါမိဖလထံပုဂ္ဂိုလ်တူအရတ္တမက်ကထံပုဂ္ဂိုလ်တူအရတ္တဖလထံပုဂ္ဂိုလ်တူဆိုတော့သူဒီပုဂ္ဂိုလ်3ဦးရမယ်အဲ့တော့ပုဂ္ဂိုလ်3ဦးကိုသုဒ္ဓဝါဒ9နဲ့မြောက်လိုက်တော့3 9လီ15เนาะစုစုပေါင်း15ဦးနောက်တစ်ခါကျွန်တော်တို့ကျွင်းရူပအတ္တညတဘုံနော်အတ္တညတကတော့ယုတ်ပရိသန်နေဖြစ်တဲ့အတွက်သူကတော့တစ်မျိုးပဲပုဂ္ဂိုလ်တူပဲရမယ်ဘာပဲရမလဲသူဂတိအဲ့ဒါသူဂတိဟိတ်မရှိတဲ့အတွက်သူဂတိအာဟိတ်ဟုတ်ပြီနော်သူဒီယုတ်တက်ပဲရှိတဲ့အတွက်အာဟိတ်ဟုတ်လားသူ့ရဲ့ဘုံကကောင်းတဲ့ဘုံဖြစ်တဲ့အတွက်သူဂတိအဲ့တော့သူဂတိအာဟိတ်ဆိုတော့ तू ကတစ်ခုပဲရှိတဲ့အတွက်ဟုတ်လားဘုံကလည်းတစ်ဘုံဖြစ်တဲ့အတွက်ပုဂ္ဂိုလ်တူနော်အဲ့ဒါပုဂ္ဂိုလ်တူဟုတ်ပြီနောက်တစ်ခါကျွင်းရူပပြမ10ဘုံရူပပြမ16ဘုံရှိတဲ့နေရာမှာသုဒ္ဓဝါဒ9ဘုံနဲ့အတ္တညတ1ဘုံပေါင်း6ဘုံပယ်လိုက်ရင်10ဘုံကျန်မယ်အဲ့တော့ခုန6ဘုံပြီးသွားတဲ့အချိန်မှာအခုကျန်နေတဲ့10ဘုံဒီ
ဒီဆယ်ပုံသားတွေဒီဘယ်လိုတွေရှိမလဲပုထုဇဉ်ထဲမှာဆိုလို့ရှိရင်လည်းပယ်လေးပုံထဲမှာဆိုတဲ့ဒုက္ခတိထဲမှာမပါဘူးသူဂတိထဲမှာလည်းအာဟိထဲမှာမပါဘူးဒွိဟိထဲမှာမပါဘူးအဲ့တော့ရူပပြမာတွေဒီဘာပုဂ္ဂိုလ်တွေဖြစ်လဲတိဟိအမောဟဆိုတဲ့ဉာဏ်ပါတာဖြစ်တဲ့အတွက်အလောဘအဒေါသအမောဟဆိုတဲ့ဉာဏ်ပါတဲ့တိဟိပုဂ္ဂိုလ်တွေဖြစ်တယ်သူတို့ဒီအရိယာပုဂ္ဂိုလ်၈ဦးလုံးရတယ်အရိယာပုဂ္ဂိုလ်၈ဦးလုံးရဲ့တိဟိပုထုဇဉ်တဦးရဲ့ဆိုတော့ပေါင်းလိုက်ရင်အလုံး9ဦးရတယ်ပုဂ္ဂိုလ်9ဦးဒီဗြဟ္မဘုံရူပဗြဟ္မဘုံ10ဘုံဖြစ်တဲ့အတွက်မြောက်လိုက်ရင်ပုဂ္ဂိုလ်90ဦးဖြစ်လာပါတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခါအထက်နတ်ပြည်9ဘုံအထက်နတ်ပြည်9ဘုံဆိုတာကအဲ့ဒါသာတုမာရိတဘုံခဏဖယ်ထားကျင်ထားလိုက်ရင်အထက်နတ်ပြည်ကတာဝရိနာယာမာတုတိတာနေမနရိပရနေမိတာဝတ္တဝရီနတ်ပြည်6ထက်မှာနတ်ပြည်9ထက်နော်သာတုမာရိမပါသာတုမာရိကဒီမှာလူပုံနဲ့ရွယ်ပြီးတွက်မယ်အဲ့တော့အထက်နတ်ပြည်9ဘုံဒီသူဂတိဖြစ်တဲ့အတွက်ဒုက္ခတိနဲ့မဆိုင်အာဟိနဲ့မဆိုင်အဲ့တော့ तू ဟာအ ਨੇ ဆုံးဒွိဟိတ်ကစပြီးရှိမယ်ဒွိဟိတ်ရဲ့တိဟိတ်ရဲ့ပုထုဇဉ်2ဦးရဲ့အရိယာ8ဦးလုံးရတယ်ဒါကြောင့် तू ဒီ2ပါးနဲ့ဒီ8ပါးနဲ့ပေါင်းရင်ပုဂ္ဂိုလ်10ဦးလုံးရတယ်အဲ့တော့ပုဂ္ဂိုလ်10ဦးဒီအထက်နတ်ပြည်9ဘုံနဲ့မြောက်ရင်ပုဂ္ဂိုလ်ဦး90ဖြစ်မယ်ဟုတ်ပြီနောက်တစ်ခါနတ်ပြည်6ထက်ကကျွင်းကြံနေတဲ့စာတုမာရိတဘုံရဲ့လူဘုံတဘုံရဲ့ပေါင်းရင်2ဘုံဒီ2ဘုံဒီဒုက္ခတိဆိုတဲ့ပုံထဲမှာမပါဘူးနေတိဋ္ဌံပိဋ္ဌာသူတကယ်ထဲမှာမပါတဲ့အတွက်သူဒီဒုက္ခတိထဲမှာမပါဘူးသူ့ရဲ့ပြိတ္တန်နေဒီသူဂတိဖြစ်တဲ့အတွက်သူဂတိဟုတ်လားသူဒီဟိတ်မပါတဲ့ဒွိဟိတ်ထဲမှာလည်းဥပ္ပကတန္တိရဏတဘာထဲမှာလည်းဖြစ်နိုင်တဲ့အတွက်သူဒီသူဂတိအာဟိတ်ထဲမှာအကျုံးဝင်နိုင်တယ်နောက်တစ်ခါဒွိဟိတ်တိဟိတ်ပြီးရင်အရိယာပုဂ္ဂိုလ်၈ဦးအဲ့တော့အရိယာပုဂ္ဂိုလ်၈ဦးရဲ့ပုထုဇဉ်၄ဦးတည်းကဒုက္ခတိအာဟိတ်တစ်မျိုးကလွဲရင်ကျန်တဲ့၃ခုမှာပါနိုင်တယ်ဒါကြောင့်ဒီမှာ12ဦးထဲမှာတဦးပဲဖယ်လိုက်တော့ပုဂ္ဂိုလ်12ဦးရတယ်ပုဂ္ဂိုလ်12ဦးကိုဒီမှာဘုံကလူဘုံနဲ့စာတုံးမာတွေ2ဘုံဖြစ်တဲ့အတွက်မြောက်လိုက်ရင်17နှစ်လီ22ဦးရမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ပယ်လေးဘုံနော်ပယ်လေးဘုံသားတွေကလည်းခုနရှင်းခဲ့ပြီးပြီပယ်လေးဘုံသားတွေကတဦးပဲရမယ်ဗာလဲဒုက္ခတိအာဟိတစ်မျိုးပဲရမယ်အဲ့တော့ငရဲတိဋ္ဌံပိဋ္ဌာသူကလေးဒီဒုက္ခတိဘုံသားတွေဖြစ်တဲ့သူတို့ရဲ့ပြိတ္တန်နေစိတ်ဒီဟိတ်မပါတဲ့ပြိတ္တန်နေစိတ်ဖြစ်တဲ့အတွက်ဒုက္ခတိအာဟိဟုတ်ပြီနော်ဒါကြောင့်သူဂတိတွေနဲ့လည်းသူနဲ့မဆိုင်ဘူးတာဟိတ်တွေနဲ့လည်းမဆိုင်ဘူးအရိယာတွေနဲ့လည်းမဆိုင်ဘူးဒါကြောင့်သူဒီပယ်လေးဘုံသားတွေဒီဒုက္ခတိအာဟိပုဂ္ဂိုလ်တစ်မျိုးပဲရတယ်တဲ့မြောက်ပွားလိုက်ရင်ဒီတလီ၄ဦးရမယ်အဲ့တော့အလုံးပေါင်းလိုက်တဲ့အခါမှာဘုံပေါင်း32ဘုံရှိနေတယ်32ဘုံမှာရှိနိုင်တဲ့ပုဂ္ဂိုလ်တွေစုစုပေါင်းအရေအတွက်ကိုကြည့်လိုက်ရင်214ဦးဖြစ်ပါတယ်အဲ့တော့32ဘုံရှိတယ်32ဘုံမှာရနိုင်တဲ့ပုဂ္ဂိုလ်တွေရနိုင်တဲ့ပုဂ္ဂိုလ်တွေအားလုံးကိုစုထည့်လိုက်ရင်ဘုံကတော့32ဘုံပုဂ္ဂိုလ်အနေနဲ့ရနိုင်တာက214ဦးဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဘုံကိုမူတည်ပြီးတော့ပုဂ္ဂိုလ်တွေနဲ့တွက်တာရဲ့ပုဂ္ဂိုလ်ကိုမူတည်ပြီးတော့ဘုံတွေနဲ့တွက်တာရဲ့ဟိုဓမ္မမျိုးစီများဟလာတခါလေကြည့်ပြီးရသွားခဲ့ပြီဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါသူဂရိအာဟိပုဂ္ဂိုလ်ချင်းခြားနာချက်နော်သူဂရိအာဟိဆိုတဲ့နေရာလေးမှာဓမ္မမျိုးစီများဒါလေးကိုယဉ်ကြည့်ပါသူဂရိအာဟိဟောဒီမှာအာဟိပရိသတ်နေ2မျိုးရှိတယ်ဒုက္ခတိအာဟိနဲ့သူဂရိအဲ့ထဲမှာဒုက္ခတိသူဂရိခွဲလိုက်တဲ့အခါမှာဒီပုံကဒုက္ခတိဒီအပယ်၄ပုံသားတွေသွားပြီအဲ့တော့ဒါကိုဖယ်လိုက်ဟုတ်ပြီနော်အခုလိုချင်တာကျွန်တော်ကဘာနဲ့လိုချင်တာလဲသူဂရိအာဟိနဲ့ဟုတ်လားဒီကသူဂရိအာဟိသူဂရိအာဟိ3ပုံရှိတယ်ဘာပုံတွေလဲလူဘုံရဲ့စာတုမာရိရဲ့2ဘုံပြီးရင်အတ္တညတတဘုံဆိုတော့အားလုံး3ခုရှိတယ်3ခုရှိပြီပဲကျွန်တော်အုပ်စုခွဲလိုက်တဲ့အခါကျတော့ဘာနဲ့ခွဲမလဲလူနဲ့စာတုမာရိကတအုပ်စုသွားမယ်အတ္တညတကတအုပ်စုသွားမယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ကွာပုံကွာနည်းလေးကိုပြောပါမယ်လူနဲ့စာတုမာရိရဲ့ပရိသန်တွေကအာဟိကုသလဥပက္ခတန္တိရဏအာဟိကုသလဝိဘက်နော်အာဟိကုသလဝိဘက်ဥပက္ခတန္တိရဏတဘာနဲ့ပရိသန်နေနေတယ်ဟလာအတ္တညတဗြမာကြတော့ဘာနဲ့နေလဲရုပ်ပရိသန်နေနဲ့နေတာရုပ်ပရိသန်နေနေတာဖြစ်တဲ့အတွက်ပရိသန်နေစိတ်ချင်းမတူပါဘူးဟုတ်လားရုပ်ပရိသတ်နေဖြစ်တယ်အဲ့တော့ရုပ်သူကရုပ်ကြည့်ပဲရှိတယ်
နာမရှိတဲ့အတွက်သူဒီဟိတ်မပါဘူးသူဒီလည်းဟိတ်ဖြစ်တဲ့အလောဘအဒေါသအမောဟဟိတ်တွေမပါသလိုဒီနေရာမှာအာယကုသလဥပ္ပခတန္တိရဏဒီလည်းအဟိတ်ပဲဖြစ်တယ်ဘာချင်းတော့တူတယ်လဲဆိုရင်အဟိတ်ချင်းတူတယ်သူဂရိဘုံချင်းတော့တူတယ်သို့တော့ဒီနေရာမှာမတူတာကဘာမတူဘူးလဲဆိုရင်ပရိသတ်နေစိတ်ချင်းမတူဘူးပရိသတ်နေချင်းမတူဘူး तू ကနံပရိသတ်နေ तू ကရုပ်ပရိသတ်နေဖြစ်ပါတယ်ဟုတ်ပြီအဲ့တော့လူထဲမှာဆိုရင်ကျွန်တော်တို့လူထဲမှာဆိုဟလာမနေ့ကပြောခဲ့တယ်ဟိုတနေ့ကပြောခဲ့တယ်ဇစ်ဇန်နာတယ်ပေါ့နော်ဇစ်ဇန်နာတွေဟလာပရိသတ်နေစိတ်ညံ့လာတယ်ဖြစ်တဲ့အတွက်ကျွန်တော်တို့မွေးလာတဲ့ကပရိသတ်နေကာလမှာချို့တဲ့လာတယ်ဟလာခုနဇစ်ဇန်နာ10မျိုးဟုတ်မလားအဲ့တော့ချို့တဲ့လာတဲ့ပုံကိုယ်တွေနော်မွေးလာတဲ့ကကန်းနာတို့နာမကြားတာတို့ဟုတ်ပြီနော်ဒါတွေနပုံပန်ထုတ်တို့ဟုတ်လားဒါတွေဒီ10မျိုးရဲ့နောက်တစ်ခါစာတုမာတွေနတ်နော်ဒီစာတုမာတွေနတ်ထဲကဆိုရင်နတ်သေးနတ်မွားနတ်အငယ်စားလေးတွေဟုတ်လားဂုဏိပါတိကအတုရာလို့ခေါ်တဲ့အတုရာနတ်အငယ်စားလေးတွေဒါဒီလူနဲ့စာတုမာတွေနတ်ဘုံမှာဖြစ်ပါတယ်နောက်တစ်ခါသူတို့ဒီအာယကုသလဥပ္ပခတန္တိရဏနဲ့ပြိတ္တန်နေခြင်းဖြစ်တယ်နောက်အတ္တညတဘုံရဲ့ပြိတ္တန်နေကြတော့သူဂရိအာဟိသူကယုတ်ပြိတ္တန်နေခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီဘက်မှာကြည့်မယ်ဆိုရင်လူဘုံနဲ့စာတင်းဥမာရဲ့နှစ်ဘုံသည်အာဟိကုသလဝိဘေဥပ္ပခတန္တိရဏစိတ်နဲ့ပရိသတ်နေတယ်အတ္တညတဗြမာဘုံကြတော့ဇီဝိတနောကကလယုတ်ပရိသတ်နဲ့နေတယ်ဟုတ်ပြီနော်အဲ့တော့ဇီဝိတနောကကလဆိုတာကျွန်တော်တို့ယုတ်ကလတ်ဒီယုတ်ပိုင်းမှာကျွန်တော်တို့သင်ရတဲ့အခါမှာတွေ့ရပါလိမ့်မယ်ကျွန်တော်တို့တက်ရှိတွေတက်မဲ့တွေမှာအလုံးအခြေတည်ထားတာအဝိနိဘောကယုတ်၈ပါးခွဲလို့မရတဲ့ယုတ်၈ပါးကျွန်တော်တို့ရှိပါတယ်ဟုတ်လားသူကကျွန်တော်တို့တက်မဲ့ကြီးဟုတ်လားတက်မဲ့ကြီးလို့ဆိုပေမဲ့ဟုတ်လားတက်မဲ့ကြီးလို့ဆိုပေမဲ့သူကတက်မဲ့တွေနဲ့ဘာကွာသွားလဲဆိုဒီသူဒီကံညောင်းဖြစ်လာတာဟုတ်လားရူပဇံကုသိုလ်ကနေဟုတ်လားပြောင်းလာတဲ့ကံညောင်းဖြစ်လာတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့တော့ကံညောင်းဖြစ်လာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဇီဝိတအဲ့တော့သူ့မှာကျွန်တော်တို့တက်တန်းပါပါတယ်အဲ့ဒါသူ့မှာတက်တန်းပါပါတယ်သူဒီဟလာငါပြောတုံးကြီးတွေလို့တစ်တုံးကြီးတွေလို့ဟလာသူကသူအချိန်တန်ရင်ပျက်စီးသွားမှာမျိုးမဟုတ်ဘူးသူ့ရဲ့ဇီဝိတအတ္တညတဘုံဒီကဘာပေါင်း900တည်နေအောင်သူ့ရဲ့ကံကဇီဝိတဟလာနံဟလာရုပ်ဇီဝိတကသူ့ရဲ့အဝိနိဘောကရုပ်8ပါးစောင့်ရှောက်ပေးထားမှာဖြစ်တယ်ဒါကြောင့်ဒီဇီဝိတတပါးနဲ့အဝိနိဘောက8ပါးပေါင်းရင်9ပါးအဲ့တော့ဒီရုပ်ဇီဝိတကရုပ်8ပါးကိုစောင့်ရှောက်ထားတဲ့ဇီဝိတနဝကကလတ်ရုပ်ပဋိသန္ဓေနဲ့နေတဲ့အတွက်သူဒီကဘာပေါင်း900တည်နေနိုင်တာဖြစ်ပါတယ်ဒါကြောင့်သူတို့ဟလာစာတုမာတွေလူနဲ့စာတုမာတွေရဲ့အာဟိတ်နဲ့အတ္တညတနဲ့အာဟိတ်နဲ့ကဘလို့ကွာခြားတယ်လဲဆိုရင်ပဋိသန္ဓေချင်းကွာပါတယ်သူကနံပရိသန္ဓေသူကရုပ်ပရိသန္ဓေဖြစ်တယ်နောက်တစ်ခါဖြစ်လာတဲ့ခါမှာလဲလူနဲ့စာတုမာတွေဒီရုပ်နဲ့နံနှစ်မျိုးပေါင်းနေခန္ဓာ၅ပါးအကုန်ပါပါတယ်အဲ့ဒါရူပခန္ဓာလည်းပါတယ်နံခန္ဓာ၄ပါးလည်းပါတယ်ဒါကြောင့်ရုပ်နဲ့နံခန္ဓာ၅ပါးပြည့်စုံနေတဲ့ရုပ်နဲ့2ပါးပြည့်စုံနေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အတ္တညတဗြမာကျတော့နံတရားတွေနံခန္ဓာ၄ပါးမပါဘူးရူပခန္ဓာဆိုတဲ့ရုပ်ခန္ဓာတစ်မျိုးသာပါတာဖြစ်ပါတယ်ဒီလိုကွာခြားပါတယ်နောက်တစ်ခါနံပါတ်3ပရိသန္ဓေစိတ်ညံ့တယ်ပရိသန္ဓေစိတ်ညံ့တဲ့အတွက်လူစင်မမီဘူးဟုတ်ပြီနော်အဲ့တော့ဒီနေရာမှာပရိသန္ဓေစိတ်ညံ့တယ်မဟာကုသိုလ်ရဲ့အကျိုးဖြစ်တယ်ဟုတ်လားမဟာကုသိုလ်ရဲ့အကျိုးဖြစ်ပေမဲ့ပုပ္ပမုံစာအပရဆိုတဲ့စေတနာသုံးတန်ချို့တယ်နော်စေတနာဒီမှာကျွန်တော်တို့ညံမပါဘူးဟုတ်ပြီနော်ဒါကြောင့်ဒီလိုတွေချို့တဲ့လာတာဖြစ်တဲ့အတွက်သူတို့ဒီပရိသန္ဓေစိတ်ညံ့တယ်ညံ့တဲ့အတွက်လူစင်မမီဘူးနတ်ထဲမှာလည်းနတ်သိနတ်မောနငယ်သားတွေဖြစ်သောကြောင့်သူကသူဂရိလို့ခေါ်နိုင်ယုံပဲနော်သူဂရိလို့ခေါ်နိုင်ယုံလောက်သာရှိတဲ့ပုံကိုယ်ကြီးဖြစ်တယ်ဟုတ်တယ်အဲ့တော့သူဂရိအာဟိပုဂ္ဂိုလ်ဒီမှာကျတော့အတ္တညတဗြမာတွေကျတော့ယုတ်ပရိသတ်နေဖြစ်တယ်မှန်တယ်ယုတ်ပရိသတ်နေဆိုတော့ယုတ်ပရိသတ်နေဖြစ်တဲ့အတွက်နာမ်မပါဘူးနာမ်မပါတဲ့အတွက်ဟိတ်6ပါးဆိုတဲ့စေတသိက်တရားတွေရှင်လို့တွဲလို့မရဘူးလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့စေတသိက်နံတရားတွေတွဲပါလို့မရဘူးနော်ဟိတ်6ပါးတဘာမှမရှင်နိုင်တဲ့အတွက်သူ့ကိုသူဂရိအာဟိပုဂ္ဂိုလ်သူဂရိဘုံတော့ဟုတ်တယ်သူ့မှာဟိတ်မပါတဲ့အတွက်သူဂရိလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့သူဒီ
ထမဇန်ဟုတ်လားကာမအာယုန်တွေကကြော်လွန်ပြီးတော့ဖယ်ခွာပြီးတော့မှပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်အထိတက်ပြီးတော့မှအယူမှားသွားတာနော်အယူမှားသွားတယ်အဲ့တော့သူတို့ဒီနိဗ္ဗာန်ကိုလိုချင်တာပဲနိဗ္ဗာန်လိုချင်တော့လေနိဗ္ဗာန်ကိုတွားနီးမသိဘူးတွားလည်းမသိဘူးတွားလည်းမသိတဲ့အခါကျတော့ရူပပစ္စမဇန်တဲ့ကောင်းတဲ့တရားကိုရှာလိုက်တဲ့အခါမှာအော်သိနေတာတွေပင်ပန်းတယ်ဟာလားသိနေတဲ့ဒီနန္တရားကြီးမရှိရင်တော့ချမ်းသာမှာပဲနိဗ္ဗာန်ဖြစ်မှာပဲချမ်းသာပဲလို့ထင်ပြီးတော့နံကိုဖယ်ခွာလိုက်တယ်ဟုတ်ပြီနံကိုဖယ်ခွာလိုက်တဲ့အချိန်မှာရုပ်တက်တက်နဲ့ဟာလားရုပ်ကြီးကတော့ကြံနေတယ်ဟာလားရုပ်ကြီးကိုဆွဲလန်းမှုရှိနေတဲ့တဏှာရှိနေတဲ့အတွက်ရုပ်ကိုဆွဲလန်းတဲ့အတွက်ရုပ်ကြီးတက်တက်တာရှိတဲ့သူဂရိအာဟိပုဂ္ဂိုလ်တွေဖြစ်ကြဟုတ်ပြီနော်ဒါဆိုရင်လူနဲ့စာတုမာရိရဲ့အတ္တညတရဲ့ကွာခြားချက်ဖြစ်ပါတယ်နောက်ကွာခြားချက်တစ်ခုကကြည့်မယ်ဆိုရင်လူနဲ့စာတုမတ်ဒီမှာအရေးပြီးကာမအစိတ်တွေဖြစ်ကြတဲ့ပုံကိုယ်တွေဖြစ်တယ်ကာမဝါစာစိတ်ထဲမှာပဲအကျုံးဝင်တဲ့ပုံကိုယ်တွေဖြစ်တဲ့အတွက်သူတို့ဒီဇံမရဘူးဟုတ်လားအတ္တညတဗြမာတွေကတော့ကာမဝါစာစိတ်54ကကာမဝါစာစိတ်တွေကကြော်လွန်ပြီးတော့ရူပဇံရထားတဲ့ပုံကိုယ်တွေဖြစ်တယ်ဇံထဲမှာအမြင့်ဆုံးပြင်စမဇံရထားတဲ့ရပြီးသားပုံကိုယ်များဖြစ်ပါတယ်ဟုတ်ပြီနော်ဒါကွာခြားတယ်နောက်တစ်ခါနံပါတ်5ကလူနဲ့စာတုမတ်နတ်တွေဒီတက်တန်းမမြဲဘူးဟုတ်ပြီနော်ကျွန်တော်တို့တောင်ကျွန်းသားတွေကိုခြေတည်ပြီးပြောနေတဲ့အတွက်ဟာလာတောင်ကျွန်းသားတွေနဲ့စာတုမာတွေနတ်တွေဒီတက်တန်းမမြဲတဲ့ပုံသားတွေဖြစ်တယ်အတ္တညတဗြမာနော်ဒီစာတုမာတွေနတ်ဆိုတာတော့မှစာတုမာတွေနတ်ကြီးတွေမဟုတ်ဘဲနဲ့စာတုမာတွေနတ်ရဲ့အငယ်စားအခိုင်းစီအသေးမွားဝိနိပါတိကအတုရာဆိုတဲ့ဒီလိုနတ်မျိုးတွေဖြစ်တဲ့အတွက်တက်တန်းမမြဲဘူးနောက်တစ်ခါအတ္တညတဗြမာကကဘာပေါင်း900အထိသူတို့ရှိနေမှာဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ကဒီယုတ်တွေကိုဇီဝိတတဘာကတက်တန်း900ကဘာပေါင်း900ဖြစ်နေအောင်စောင့်ရှောက်နေတာဖြစ်တဲ့အတွက်တက်တန်းသည်မြဲပါတယ်ဒါကြောင့်ဒီသူဂရိအာဟိတ်ချင်းတူတော်လဲခြားနာချက်ဒီ5ခုဖြစ်ပါတယ်နောက်မျိုးစုများဒါလေးကဆောင်းဝတ်ဖြည့်မဲ့ပုံကူများရထားသိထားမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုပြန်ပြောမယ်ဆိုရင်ခုနစာအနေနဲ့ရှင်းတယ်အခုနားလည်လွယ်အောင်ပြောမယ်ဆိုရင်နံပါတ်1ကပရိသတ်နေချင်းခြားနာတယ်ဒါကနံပရိသတ်နေဒါကယုတ်ပရိသတ်နေဟုတ်ပြီနော်နံပါတ်2မှာကျတော့ခန္ဓာ5ပါးလုံးပါတယ်ယုတ်နံပြည့်စုံတယ်အတ္တညတကယုတ်တစ်မျိုးပဲရှိတယ်ဟုတ်ပြီခန္ဓာရူပခန္ဓာတစ်မျိုးပဲရှိတယ်နောက်တစ်ခါနံပါတ်3ကကျတော့ပရိသတ်နေစိတ်တွေညံ့တယ်ဟုတ်နော်ပရိသတ်နေစိတ်တွေညံ့ပြီးတော့ဖြစ်လာတယ်လူပုံနဲ့စာတုမာတွေဆိုရဲနတ်သေးနတ်မွားနော်လူထဲမှာလူစင်မမီတဲ့ဇစ္ဆန္ဒပုဂ္ဂိုလ်တွေပေါ့ဟုတ်ပြီနော်နောက်တစ်ခါအတ္တညတဗြမာတွေကြတော့ယုတ်ပရိသတ်နေဖြစ်တယ်ယုတ်တက်တက်ပဲရှိတယ်ဟိတ်တွေမပါဘူးနောက်တစ်ခါလူတဲ့စာတုမာတွေကကာမဘုံသားတွေဖြစ်တဲ့အတွက်ဇံမရဘူးဟုတ်လားကာမဘုံနဲ့ကာမစိတ်တွေပဲဖြစ်တယ်ဒါကြောင့်ဇံမရဘူးအတ္တညတဗြမာတွေကတော့ဇံရတယ်ဟုတ်ပြီနောက်တစ်ခါလူတဲ့စာတုကတက်တန်းမမြဲဘူးအတ္တညတကတက်တန်းမြဲတယ်ဟုတ်ပြီနော်ဒီ5ချက်ဒါတွေကိုမမေစုများသိထားရမှာဖြစ်ပါတယ်ဟုတ်ပြီတတ္တဝါတို့ရဲ့ကံအရာအမှန်တကယ်တည်ရှိနေသော32ဘုံကိုတဲ့32ဘုံကိုပုထုဇဉ်ရဲ့သောတာပန်ရဲ့သဂရာကံပုဂ္ဂိုလ်များမရနိုင်သောဘုံတဲ့အဲသူမေးတဲ့မိကုန်းကိုသေချာကြည့်ရင်ပုထုဇဉ်မရဘူးနောက်တစ်ခါသောတာပန်မရဘူးသဂရာကံမရဘူးဆိုတော့ဟောဒီမှာကျွန်တော်တို့သုဒ္ဓဝါဒ5ပုံပဲရှိတော့တယ်ဟုတ်ပြီနော်ပုထုဇဉ်4ခုမရဘူးသောတာပတ္တိမဲ့မရဘူးသဂရာဂမိမရဘူးဆိုတဲ့ပုံကိုယ်တွေနော်ဒါဒီဘယ်မှာပဲရှိလဲသုဒ္ဓဝါဒ5ပုံပဲရှိတယ်ဟုတ်ပြီနော်ဒါကြောင့်ဒီမှာပုထုဇဉ်သောတာပန်သဂရာဂအနာဂပုံကိုယ်များမရနိုင်ဘူးဆိုရင်ဒီမှာကြည့်လိုက်ရင်ပုထုဇဉ်သောတာပန်သဂရာဂများမရနိုင်တဲ့ပုံကိုယ်ဒီအဝိဟာအတ္တပါတုဒ္ဒတာတုဒ္ဒတိအကတိဋ္ဌာဆိုတဲ့သုဒ္ဓဝါဒ5ပုံဖြစ်ပါတယ်ဟုတ်ပြီနော်နံပါတ်1မေခွန်းအရိယာပုဂ္ဂိုလ်များသာမရနိုင်တဲ့ဘုံနော်အရိယာပုဂ္ဂိုလ်တွေမရနိုင်ဘူးဆိုရင်အဲ့ဒါအပယ်4ပုံသားတွေဖြစ်မယ်အတ္တညတတဘုံ5ပုံခုနကျွန်တော်ဘုံနဲ့အဲ့ဒါပုဂ္ဂိုလ်နဲ့ဘုံနဲ့ရှင်းခဲ့တုန်းကလည်းပြောခဲ့ပါတယ်အရိယာမရနိုင်တာကိုကြည့်ရင်အပယ်4ပုံသားတွေရဲ့အတ္တညတတဘုံ5ပုံပဲနောက်ခါငယ်ကအရိယာပုထုဇဉ်2မျိုးလုံးမရနိုင်တဲ့ဘုံနော်2မျိုးလုံးမရနိုင်တဲ့ဘုံကတော့မရှိဘူးဟုတ်ပြီနော်တစ်မျိုးမဟုတ်တစ်မျိုးရှိနေမှာပဲ
ဟုတ်ပြီနော်အဲ့တော့32ဘုံမှာပုဂ္ဂိုလ်မရှိလို့မရဘူးဘုံတွေမှာအလုံးပုဂ္ဂိုလ်တွေဆိုင်ရာပုဂ္ဂိုလ်တွေရှိပါတယ်ဒါကြောင့်ဒီမေကုန်းလေးတတိယမေကုန်းလေးရတတိထားရမယ်ဟလာအရိယာပုဂ္ဂိုလ်ရောပုထုဇဉ်ပုဂ္ဂိုလ်ရောဒီမှာရောနေတယ်အရိယာရောပုထုဇဉ်ရောနှစ်မျိုးလုံးမရတဲ့ဘုံနော်နှစ်မျိုးလုံးမရတဲ့ဘုံကိုရှိလားတဲ့ခွဲပြီးဖြည့်ပါဆိုတော့မရှိဘူးဟုတ်ပြီနော်အဲ့တော့ဟုတ်ပြီအဲ့တော့ဒီမှာဘဝက်ဟုတ်ပြီနော်ဘဝက်ဆိုရင်ကျွန်တော်အမြင့်ဆုံးပေါ့နော်အမြင့်ဆုံးနော်အဲ့တော့ဘဝက်ဆိုတာအမြင့်ဆုံးပေါ့အဲ့တော့ဘုံတွေရဲ့ဘဝက်အဲ့ဒါပုထုဇဉ်တို့ရဲ့အမြင့်ဆုံးပုထုဇဉ်တို့ရဲ့အမြင့်ဆုံးဆိုရင်ဝေဟပုဘုံဟုတ်ပြီနော်ဒီမှာကျွန်တော်ဗနိုင်းကိုကြည့်မယ်ဆိုရင်32ဘုံရှိတယ်ပုထုဇဉ်ဆိုရင်ဒီသုဒ္ဓဝါဒထည့်တွက်လို့မရဘူးဟလာရူပထဲမှာပုထုဇဉ်တွေဟလာပုထုဇဉ်ပုဂ္ဂိုလ်လာရောက်နိုင်တယ်ဆိုတော့ဒီနေရာမှာဒါကရုပ်လည်းရှိတယ်နာမ်လည်းရှိတယ်ဟုတ်ပြီနော်အဲ့တော့ခန္ဓာနှစ်ပါးလုံးနော်ခန္ဓာနှစ်ပါးလုံးပြည့်စုံနေတာခန္ဓာနှစ်ပါးလုံးပြည့်စုံနေတဲ့ပုံဆိုရင်ကျွန်တော်တို့ဒီမှာဝေဟပုဘုံရူပပြမာတွေကဝေဟပုဘုံဒီမှာမြားကြုံလေးထူထားတယ်ဝေဟပုဘုံဒီဒါဒီအမြင့်ဆုံးအရိယာနော်အရိယာသက်ပုဂ္ဂိုလ်အနာဂတ်နဲ့ယဟန္တာတို့ရဲ့အမြင့်ဆုံးဆိုရင်တော့အဂနိဋ္ဌဘုံဟုတ်ပြီနော်ဒီမှာသုဒ္ဓဝါဒ9ဘုံရဲ့အဂနိဋ္ဌဘုံဒီအမြင့်ဆုံးအဝိယအတ္တပါသုတ္တတာသုတ္တတိအဂနိဋ္ဌသုတ်ဟုတ်လားသူဒီအမြင့်ဆုံးဖြစ်တယ်နောက်တစ်ခါတပ္ပဘဝတပ္ပဆိုတာအလုံးစုံအဲ့ဒါပုထုဇဉ်လည်းပါမယ်အရိယာလည်းပါမယ်အဲ့ထက်မှာကျွန်တော်အမြင့်ဆုံးရဲ့တက်တန်းအရှိဆုံးဟုတ်လားဒီမှာတပ္ပဘဝအဲ့ဒါတပ္ပဘဝဆိုပုထုဇဉ်လည်းပါနိုင်တယ်အရိယာလည်းပါနိုင်တယ်အဲ့ထက်မှာအလုံးစုံထဲမှာအမြင့်ဆုံးဆိုရင်နိဝတင်ညာနာတင်ညာဆိုတာကကျွန်တော်တို့ဒီမှာဟုတ်လားအရူပဓမ္မဘုံတွေကအမြင့်ဆုံးနိဝတင်ညာနာတင်ညာဒီပုထုဇဉ်ထဲမှာလည်းအမြင့်ဆုံးဟုတ်လားကျွန်တော်တို့ယဟန္တာပုဂ္ဂိုလ်ထဲမှာလည်းအမြင့်ဆုံးအရိယာထဲမှာလည်းအမြင့်ဆုံးဆိုတော့ပုထုဇဉ်နဲ့အရိယာအလုံးပေါင်းထဲမှာနှစ်မျိုးရောထဲမှာဆိုတော့နေဝတင်ညာနာတင်ညာဒီအမြင့်ဆုံးပုံဖြစ်ပါလေဟုတ်ပြီနော်အဲ့တော့ဘဝသုံးပါးမှာအရိယာပုဂ္ဂိုလ်တွေနော်ဘဝသုံးပါးလို့ရောက်ပြီးတော့အရိယာတို့ဒီအထက်အောက်ဗြဟ္မဘုံတို့ပြောင်းရွှေ့ပြိတ္တန်နေမတည်ပဲမိမိဘုံ၌သာအထက်ဖြစ်၍အရတ္တဖို့သို့စိုက်ပြီးပြိဋိနိဗ္ဗာန်ပြုကြတယ်ဟုတ်ပြီနော်ခုနကကျွန်တော်တို့ဘဝသုံးပါးကိုရောက်ပြီးသားပုဂ္ဂိုလ်တွေဝိဟဘုံရောက်ထားတဲ့ပုဂ္ဂိုလ်ဒီလေအဲ့ဒါဒီရောက်ပြီးသားအရိယာပေါ့နော်အရိယာဆိုရင်သောတာပတ္တိမဲ့ကြပြီးသားသောတာပန်ပုဂ္ဂိုလ်ကစပြီးကျုံဝင်တယ်ဒီပုဂ္ဂိုလ်တွေဒီဘုံရောက်ထားတယ်ဆိုရင်ယဟန္တာဖြစ်တဲ့အထိဒီဘုံမှာပဲစံနေပြီးတော့ပြိဋိနိဗ္ဗာန်ပြုပါတယ်အဂနိဋ္ဌဘုံဆိုလဲဒီတိုင်းပဲအနာဂတ်နဲ့ယဟန္တာပုဂ္ဂိုလ်တွေရဲ့အမြင့်ဆုံးအဂနိဋ္ဌဘုံမှာပဲဘုံမပြောင်းတော့ပဲဒီမှာပဲယဟန္တာဖြစ်ခန္ဓာဒုက္ခဇတ်သိမ်းပါတယ်နောက်တစ်ခါအရူပ၄ဘုံရဲ့အထက်ဆုံးနိဝတင်ညာတပ္ပဘဝဖြစ်တဲ့နိဝတင်ညာနာတင်ညာကိုရောက်ပြီးသားပုဂ္ဂိုလ်တွေဒီလဲကြံတဲ့ဘုံတွေကိုပြန်မလဲပဲနဲ့နိဝတင်ညာနာတင်ညာဘုံမှာပဲအရတ္တဖို့စိုက်ပြီးတော့ယဟန္တာဖြစ်နေပြိဋိနိဗ္ဗာန်ပြုပါတယ်အဲ့တော့ကြံတဲ့ဗြဟ္မဘုံနော်ကြံတဲ့ဗြဟ္မဘုံတွေမှာဆိုရင်တော့တဲ့နော်ကြံတဲ့ဗြဟ္မဘုံအဲ့ဒါကြံတဲ့ဗြဟ္မဘုံ12ဘုံလုံးမှာဆိုရင်အရိယာပုဂ္ဂိုလ်တွေဘုံရတယ်တဲ့ပထမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံနိဝတင်ညာနာတင်ညာကျင်လိုက်ရင်အရူပါ3ဘုံအဲ့တော့ဘောင်း12ဘုံဟုတ်ပြီနော်ဘောင်း12ဘုံအဲ့တော့ရူပဗြဟ္မဘုံ16ဘုံအရူပဘုံ4ဘုံဘုံ20ရှိတယ်အဲ့ထဲမှာအရူပတဲကအတိညတတဘုံကျင့်မယ်သုဒ္ဓဝါဒ9ဘုံကျင့်မယ်6ဘုံပြီးရင်အတိညတတဘုံကျင့်မယ်ဟုတ်ပြီနော်အဲ့တော့ပြီးရင်ဝေယဘုတဘုံကျင့်မယ်ဆိုတော့အဲ့တော့ဗြဟ္မ20မှာ10ဘုံကျင့်လိုက်ရင်12ဘုံကျင့်မယ်ဟုတ်ပြီနော်ပြောရင်အတိညတတဘုံကျင့်မယ်သုဒ္ဓဝါဒပြီးရင်ဝေယဘုတဘုံပေါ့ဝေယဘုတဘုံကျင့်မယ်ပြီးရင်သုဒ္ဓဝါဒ9ဘုံကျင့်မယ်ပြီးရင်နေဝတင်ညာနာတင်ညာတဘုံကျင့်မယ်10ဘုံကျင့်မယ်10ဘုံကျင့်တော့12ဘုံကျင့်မယ်ပထမဇန်3ဒုတိယဇန်3တတိယဇန်3နေဝတင်ညာနာတင်ညာကျင့်တဲ့အရူပါ3ဆိုတော့အလုံး12ဘုံဒီပုဂ္ဂိုလ်တွေဟာဆိုရင်တော့တဲ့မိမိဘုံမှာဖြစ်ရဌာန၌အထက်ထပ်ဖြစ်နိုင်တယ်တဲ့အထက်ထပ်သူနေရာကိုကဒီဘုံကိုကြိုက်နေတယ်ဒီဘုံမှာပဲကန့်ညိနေတယ်ဆိုရင်ဒီဘုံမှာပဲအထက်ထပ်ဖြစ်နိုင်တယ်ပြီးရင်အထက်ထပ်ဖြစ်တော့ဗြဟ္မဘုံတို့မှာလည်းဆလာဒီဇန်တွေကိုကျင့်ပြီးတော့ဖြစ်မယ်ဆိုရင်အထက်ဘုံဗြဟ္မဘုံတွေမှာလည်းဖြစ်နိုင်တယ်တဲ့အဲ့တော့အရိယာကမိမိရောက်ထားတဲ့ဘုံကနေပြီးတော့အထက်ကိုတော့တက်မယ်ဆိုရင်တက်နိုင်ပေမဲ့အောက်ကိုတော့မဆင်းတော့ဘူးတဲ့အောက်ကိုတော့မရောက်တော့ပါဘူးတဲ့ဟုတ်ပြီနော်ဒါလေးကိုဓမ္မမရှိများအဲ့တော့သုဒ္ဓဝါဒဘုံမှာအရိယာပုဂ္ဂိုလ်တွေနော်သုဒ္ဓဝါဒ၄ဘုံ
နော်အဲ့တော့သုဒ္ဓဝါဒက9ပုံရှိတယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်သုဒ္ဓဝါဒ9ပုံမှာအကနိဋ္ဌဆိုတဲ့တပုံကျင့်ထားလို့ဒီမှာအာဝိယအတ္တပသုဒ္ဓတာသုဒ္ဓတိအထိ4ပုံသားနော်ဒီ4ပုံသားဒီအောက်က4ပုံနော်ဒီအကနိဋ္ဌမှာကျွင်းတဲ့သုဒ္ဓဝါဒ4ပုံသားတွေဆိုရင်နော်အနာဂတ်နဲ့ပြမာတွေဆိုရင်ယဟန္တာမဖြစ်သေးဘူးဆိုရင်မိမိရောက်နေတဲ့ဘုံမှာတော့ထပ်ပြီးတော့ဖြစ်ယူမရှိဘူးတဲ့ဟုတ်ပြီနော်အဲ့ထက်ပို့ပြီးတော့မြင့်တဲ့ဘုံမှာပဲအဲ့ဒါသွားဖြစ်ပြီးတော့ယဟန္တာဖြစ်နေပြိဋိဘံပြုမယ်တဲ့အဲ့ဒီကနေကျွန်တော်တို့ကြံတဲ့ဟလာအောက်ဘုံတွေကိုတော့ပြန်မလဲတော့ဘူးတဲ့ဒါကြောင့်ကျွန်တော်တို့သုဒ္ဓဝါဒ9ဘုံသားတွေဒီအောက်ဘုံတွေမှာပြိဿံနေပြန်မလာတော့ပါဘူးတဲ့ဒါကြောင့်သုဒ္ဓဝါဒဖူးမရလို့ပြောပါတယ်နောက်တစ်ခါအကနိဋ္ဌတုမယအကနိဋ္ဌဘုံကိုရောက်ပြီဆိုရင်တော့ဒီအကနိဋ္ဌဘုံမှာဘယ်တော့မှကျွန်တော်မပြောင်းတော့ဘူးအကနိဋ္ဌဘုံမှာပဲတေချာပေါက်ဒီပုဂ္ဂိုလ်ဒီယဟန္တာဖြစ်တော်မဲ့ပုဂ္ဂိုလ်ပဲတဲ့အဲ့တော့ဒီပုဂ္ဂိုလ်တွေဒီပစ္စည်းမဝိကပုဂ္ဂိုလ်နော်ပစ္စည်းမဝိကပုဂ္ဂိုလ်ဆိုတာတေချာပေါက်ကိုသူကယဟန္တာဖြစ်တော်မဲ့ပုဂ္ဂိုလ်ပဲဆိုတော့ဒါကြောင့်သူ့ကိုအကနိဋ္ဌဘုံမှာပြောရမယ်ဆိုရင်အမြင့်ဆုံးယဟန္တာပုဂ္ဂိုလ်တွေသာဟလာအဖြစ်နဲ့ထွက်သွားမှဖြစ်တဲ့အတွက်တခြားပုဂ္ဂိုလ်တွေမရောတဲ့အတွက်အကနိဋ္ဌတုမယဆိုတော့ကျွန်တော်ဆိုရိုးစကားပြောကြပါလိမ့်ဟုတ်ပြီနော်အဲ့တော့ဓမ္မပစ္စည်းများဒီနေ့တော့ဟလာအချိန်ကလည်းလောသွားပြီးဖြစ်တဲ့အတွက်ဒီနေ့ဒီသင်္ကန်းစာတစ်လောက်နဲ့ပြန်နာကြအောင်မှာဖြစ်ပါတယ်အဲ့တော့ဓမ္မမိတ်ဆွေများအလိုက်နဲ့ကြည့်ရှုနေကြတဲ့ဒီလိုက်နာအခုဒီမှာသင်္ကန်းသားများအားလုံးတန့်စင်မှုမြတ်သောစိတ်ကြံစီများအောင်မြင်ကြ၍ကျမ်းမာချမ်းသာစွာနဲ့ဉာဏ်ဆင့်ဆင့်မြင့်တက်ခါမဲ့ပူနိဗ္ဗာန်ရကြောင်းထောက်ပံ့ကောင်းဖြစ်နိုင်ကြပါစေဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်နုလက်ဆုံးမူ၍ရှိခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာ